जया ब्याहि मरना खी जना अक्वा इबावा ठखा ठखा ला मिया मोला तो कार्या जाति जया ब्याहि मरना खी जना अक्वा इबावा ठखा ठखा ला मिया मोला लिसो काव्यादि यादि लेजा काला तलिया मा फिटी जया खनागे निया जोआ अल्लाये ले तगे बिनला ठेंजा सिबवे स्वेलं से माउनुए अमाइपो मौनुए अमाइपो ममौ तबेते अनेथान्या सौ खेखे अविजादया सौ खेखे अविजादया ममौ तबेते अनेथान्या खों तमेमे खें तम्या योबा मिजां न्यान्याशे ला दायु लाइमो इमेटो तदावे तचौशो तमो चौले तने ठ्वेपी पेसी यौमा ล้ำมันมีด้วยด้วยเสร็จแล้วเนี่ยกันโอเคสวยจังโอ้บอกว่าวิปัสสนาเมียนะธรรมะยิตาจิมาลาเซนลาได้สกันมวยตะละติเจปုံมันจิบมาเนี่ยจะဖြစ်ပါတယ်ဟိုလေစကန်မွေးဒီမှာကြည့်မယ်ဆိုရင်ပြီးခဲ့တဲ့လက เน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 ตัวเลยมีกระเดอูปีกระเดลาดีกันเลยเดี๋ยวรู้ว่าเน้ပါတယ်ဒီဆွေချင်းကိုရိတ်တာကြီးမှာအဲ့လိုသုံးစေကျော်40ကျော်50ကျော်လာတိုင်းတော်တော်များများအဲ့လိုတရားထုတ်တာတွေ့ရပါတယ်အဲ့ဒီမှာကြောင့်လဲဆိုတော့ခင့်နေလဲဆိုင်တာပေါ့စာဝန်တွေလဲဆိုင်တာပေါ့ဘာသာတရားလဲဆိုင်တာပေါ့ကိုယ့်ရဲ့အတ္တတရားလေးတွေဘယ်မှမှုတယ်လဲဆိုင်တာပေါ့ဘယ်ဘုန်းဆောင်ကနေပြီးတော့မှအဲ့ဒါလိုအာနေချက်တွေရှိလ
ကျွန်တော်ရိတ်တာဒီမှာယောဂီဟာများတယ်များမယ်တပတ်ပြီးတပတ်ယောဂီတွေများလာမယ်ပူလာမယ်တရားဝင်တရားထုတဲ့ယောဂီသတော်စင်တွေစကန်းဝင်တဲ့ယောဂီတွေများတယ်များလာမယ်ဘာဖြစ်လို့လဲဆိုတော့ဒီချိန်ဟာအခွင့်အောင်ယူရမယ့်အချိန်အခုလူဘုရားတွေပေါ်ထွန်းလာတယ်ဆိုတာကအင်မတန်ကိုကံကောင်းကြတယ်ဘုရားတပါကမဟုတ်ယောဂီသတော်စင်တွေဖြစ်တယ်ဘုရားရှင်ဘုရားကြီးတို့ဆရာကောင်းတမန်ကောင်းပေါ်ထွန်းဖို့ဆိုတာအင်မတန်ခက်သွားတယ်နောက်ထပ်ဘုရားရှင်ဘုရားကြီးတို့ဒီလိုယန္တာကြီးတမန်ပေါ်ထွန်းဖို့ဆိုတာအယံကိုခက်ပါလိမ့်မယ်ဘုရားရှင်ဘုရားကြီးမပေါ်ထွန်းခင်ကလည်းခက်ခဲတာပါပဲပေါ်ထွန်းပြီးတဲ့နောက်မှလည်းခက်နေဖို့ပါအောင်ပါပဲအခုဆိုရင်လည်းဘုရားရှင်ဘုရားကြီးဥပနိဒာတွေကျန်ခဲ့တယ်ဟာလာဥပနိဒာတွေမြန်မာစကားအသုံးစားနေဟောတဲ့ဟာလာတရားတော်တွေကျန်ခဲ့တယ်ဒါကဆံဝိုင်းကြီးရည်ဆွဲပြီးတော့မှသောဝိနေမှာဘုရားပြဟောကြားလို့မြင်ရတဲ့တရားတွေကိုရိထက်ယောဂီတော်စင်တွေကိုစီကိုစီကိုခန္ဓာမှာရှိတဲ့တရားတွေကိုလည်းသောဝိနေမှာထက်ထဲပြီးတော့ယောဂီတော်စင်တွေမဟုတ်ယောဂီတော်စင်တွေသဘောမပေါက်ပေါက်အောင်ဒီလိုဟောကြားပြတာတဲ့ဆရာကောင်းတမန်ကောင်းဆိုအင်ပလန်ရှားပါလေဘလားတော့ရှားတယ်ဆိုပြီးကျွန်တော်တဏ္ဍမရဲ့အဖေအမေတွေဒီလိုဆရာကောင်းတမန်အောင်နဲ့မတွေ့မသွားနိုင်တွေ့မသွားနိုင်တဲ့အဖေအမေတွေများလုံးမယ်လေအဖိုးဘွားတွေများလုံးပါတယ်ဘိုးဘေးဘီဘေးတွေများလုံးပါတယ်တယ်လို့ဒီလိုဆံဟောင်းတမကောင်မြန်မာစကားအိမ်သုံးစကားနဲ့ဟောတဲ့
ဆရာသမားဒီလိုရဟန္တာတပန်းပေါ်ထွန်းမှုစာအရင်ခက်ပါတယ်ဘယ်လိုခက်တဲ့ကြားတဲ့ကဒီလိုပေါ်ထွန်းလာတဲ့ဆရာကောင်းသမားကောင်းနဲ့ဟောဆရာကောင်းသမားဘုဘဆရာပြိုက်ပေါ်ထွန်းလာတဲ့အချိန်ဥစ္စာဓမ္မတွေဘုဘတော်ကဘုဘယောဂီတော်စင်တွေကလူဖြစ်လာတဲ့အချိန်တော့တက်တက်ဆိုင်ဆိုင်ဒါကလူဖြစ်တိုင်းရောဒီဆရာကောင်းသမားနဲ့တွေ့မလားဆိုတော့မတွေ့ပါဘူးလူဖြစ်တိုင်းလည်းတွေ့လို့ရနိုင်တဲ့အခွင့်အရေးမရှိပါဘူးဘုရားဘာသာကိုရတဲ့လူမျိုးဖြစ်ဘယ်လောက်ပဲဖြစ်ဖြစ်ပါရမီပါမဘုရားရဲ့မြတ်ကြီးနဲ့ကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်မှမောဂုတဝါကမှဘုရားရဲ့ဘိနဲ့တွေ့နေတဲ့ဂျုံနေတဲ့ဆုံနေတဲ့အဲလိုဘုရားရဲ့ဘိဥပနိဒေကိုခံယူနိုင်တဲ့ဒါရီယာအင်မတန်ခင်းတဲ့လုပ်ငန်းစဉ်တွေဖြစ်ပါတယ်လွယ်တယ်လို့ထင်လို့ရပါမလားမရပါဘူးဘုရားရဲ့ဓမ္မတွေလူဖြစ်ဖို့ကိုလွယ်လားလွယ်ပါဘူးဖြစ်ဖို့လည်းအရင်ခက်တယ်သစ္စာမတိတော့တော့လူဖြစ်ဖို့တလောက်ခက်တယ်လို့မသိဘူးသစ္စာတိလေးလေးလူဖြစ်ရတာခက်လေးလေးလူဖြစ်တာကိုခက်တယ်လို့တိလေးလေးသစ္စာတိမှတိတာလူဖြစ်ကိုရဖို့ခဲနေမရုဒ္ဒတာဘာလို့တုံတော့တော့ဘုရားကိုယ်တော်ဟောခဲ့တယ်ဘလောက်ပဲဘုရားဟောပြောပြောသစ္စာမတိတယ်လူကတိကိုမသိဘူးလူဖြစ်ကိုရဖို့ခဲနေဘလောက်ပဲပြောပြောခဲနေတာကိုခဲနေမှမသိဘူးအမှန်ကိုမသိတော့သစ္စာမသိဘူးသစ္စာမသိတော့အမှန်ကိုမသိဘူးမောင်ကမသိတော့ဗုဒ္ဓဘုရားဟောကြားတော်မူတဲ့တရားတွေကိုလည်းမသိနိုင်ဘူးအစိုးမတွေကိုလည်းနားမလည်နိုင်ဘူးဒါကြောင့်မလို့ဥစ္စရဓမ္မတွေကသိအောင်မြန်သဘောပေါက်အောင်အခုလိုဂျုံတို့ကြိုက်တို့လေးမှာဒီစကားလေးလုံးနည်းတကစပြီးပြောရတာဖြစ်ပါတယ်ဘုရားအမြဲတမ်းကောင်းတဲ့ယောဂီတွေဖြစ်တယ်ဘုရင်ကံရှင်ပါရမီရှင်တွေလို့လည်းမဟုတ်ဆရာဘယ်ကိုယ်တိုင်ပြောခဲ့နေပျောက်ပြောတာမဟုတ်ဘူးတကယ်ဖြစ်စဉ်အမှန်ကိုပြောခဲ့တာဘုရင်ကံရှင်ပါရမီရှင်ဒီလိုပါရမီမှမပိုင်ရင်လည်းဘလောက်ပဲဗုဒ္ဓဘာသာကိုရတဲ့လူမျိုးဖြစ်တဲ့လူဖြစ်ဖြစ်မိုးဆရာဘေးဘလောက်ပဲပေါ်ထွန်းနေနေဒီဘုံဂျုံမှုဆုံမှုစရာလွယ်ပါမလားဟိုကလေဗုဒ္ဓဘာသာကိုလူမျိုးဖြစ်တဲ့လူဖြစ်တဲ့ခဖယသာသနာလည်းဂျုံနေခုလူဆရာကောင်းသမားကောင်းနဲ့ဆုံနေခဲကူကလည်းဘုန်းကြီးကကြီးမင်းမရှိဆိုလာမလို့တွေ့ရတယ်ဂျုံရတယ်ဆုံရတယ်တွေ့နေတယ်ဂျုံနေတယ်ဆုံနေတယ်ဒါကြောင့်လည်းခုလူမသိခင်ဆရာကြလိမ့်မှာလာမလို့တွေ့တယ်ဂျုံနေဆုံနေပေါ့ပါရမီမပါလဲလူဆိုရောက်ပါမလားမရောက်ပါဘူးပြောဘူးပါရမီပါလို့ရောက်တာဒီလိုပါရမီပါလဲဆရာကောင်းသမောင်းနဲ့တွေ့ရမယ်ပါရမီသစ္စာတရားနားရမယ်ပါရမီသစ္စာတရားကိုစ조사ခွင့်ရမယ်ပါရမီသစ္စာတရားဉာဏ်နဲ့ဥသိပြီးတော့ဝိပဿနာလုပ်ငန်းစဉ်ကိုလုပ်ပြီးတော့မှနိဗ္ဗာန်ကိုရောက်အောင်조사ပါများအထုတ်ရမယ်ပါရမီပါတဲ့ပုဂ္ဂိုလ်များမှသာတွေ့နေကြုံနေစုံနေတဲ့အကိုရေးဖြစ်တယ်လို့မှတ်ပါမှန်ပါပါဘုရားဘုရားဓမ္မတွေအခုရနေတဲ့ခွင့်ရည်တောင်းတောင်းရတဲ့ခွင့်ရည်မဟုတ်ဘူးရတောင်းရခဲ့အခွင့်အရေးဖြစ်တယ်လို့မှတ်ပါမှန်ပါပါဒါလေးကိုနားလည်ပါသဘောပေါက်ပါရတောင်းရခဲ့အခွင့်အရေးကိုရအောင်ယူနိုင်ဖို့လိုတယ်မှန်ပါပါအခွင့်အရေးဆိုတာရတော့မှယူရတာမှန်ပါပါရတော့လေးမှမယူနိုင်လို့ဒီခွင့်အရေးနဲ့လွှဲချော်သွားမယ်ဆိုရင်နောက်အဲဒီတသက်မှာလည်းရဖို့မလွယ်တော့ဘူးတန်တရာတန်တရာလုံးလည်းရဖို့မလွယ်တော့ဘူးလို့မှတ်ပါမှန်ပါပါဟိုဒီခွင့်အရေးကိုကြည့်လိုက်မယ်ဆိုရင်ဦးဇေရဓမ္မတွေတန်တရာလေခဲ့တာကဘောပေါက်အသီရှင်နန္ဒဘုရားဆူဆူနဲ့လွဲပြီးပြီမှန်လားမှန်ပါဗျာတန်တရားတွေကအင်မတန်ရှည်ခဲ့ပြီးပြီဒါလည်းမဟုတ်ဆရာတို့ပြည့်ရဲ့ဆုံးမနဲ့ဟပ်ပြီးတော့ပြောရမယ်ဆိုရင်ဘုရားတဆူဆူကြားမှာဒီလိုသာဓဝါဒီတန်တရား32ပုံသာဓဝါဒီတန်တရားလဲရတယ်ဆိုတာကအယိုးတောင်ဖို့တပုံပုံလောက်အောင်ဘုရားတဆူဆူကြားမှာတန်တရားလဲရတယ်မှန်ပါဗျာဘောဘအတိချေနန္ဒတန်တရားလဲရတယ်မှန်ပါဗျာရာသမြတ်ခန္ဓာတွေရဲ့အယိုးတွေတည်သွားလိုက်အယိုးရလိုက်တည်သွားလိုက်အယိုးရလိုက်အဲရတဲ့အယူယူရှိတဲ့တရားတွေအယူဒီယူတွေကိုပုံထားမယ်ဆိုမဖြူးမပြည့်ပဲပုံထားနိုင်ရင်73ပဲလောက်ပြည့်တဲ့ဝေပုံလားတောင်လုံးကြီးဖြစ်လိမ့်မယ်မှန်ပါဘူးဗျာဒါကအယူရှိတဲ့တရားပဲရှိသေးတာအယူမရှိတဲ့တရားရဲ့အယူမပါသေးဘူးမှန်ပါဘူးဗျာအယူမရှိတဲ့တရားတွေဆိုတော့တီတို့ကျွတ်တို့ပြော့တို့ဘူကောင်မွားကောင်တည်တည်ပွားပွားလေးတွေဒီလိုတရားလေးတော့မပါသေးဘူးမှန်လားမှန်ပါဘူးဗျာအဲ့လောက်ထိကိုတန်တရားလဲပြီးပြီလို့မှတ်ပါဘုရားတဆူဆူကြမှာအယိုးတောင်လူတပုံပုံရဟောတန်တရားလေခဲ့တယ်။ဟောဘုရားတွေဘလောက်ပွင့်သွားလဲကြည့်ပြန်တော့ခင်းငါဝါလူသဲဆူမြတ်ဘုရားတွေကပွင့်ပြီးသွားပြီ။မှန်ပါပါဘုရား။ဘုရားတွေရေတွက်လို့ရရလား။ရပါဘူး။ဒါဆိုရင်ဘုရားတဆူကြမှာပုံတဲ့အယိုးတောင်လူပုံတဲ့အပုံတွေရောရေတွက်လို့ရပါမလား။မရပါဘူးဘုရား။အဲ့ဒါလို့ရေတွက်လို့မရတဲ့အယိုးတောင်လူပုံတဲ့အယိုးဒီလောက်ဦးဇေရဓမ္မတွေတန်တရားလေပြီးပြီဆိုရင်မှားမလား။မှားပါဘူး။ဒါရီမြန်နာကြီးရဲ့ရဟန္တာကြီးရဲ့အဆုံးအမအနေနဲ့ဟပ်ပြီးတော့မှရောဤတော်စင်တိတိတဲ့တဲ့ရဟန္တာမအနေနဲ့အခုလိုပြောရတာဖြစ်ပါတယ်မှန်ပါပါ
အဲ့ဒါလိုတန်တရားလဲတဲ့နေရာမှာဘုရားနဲ့လဲလွဲတယ်ဘုရားရဲ့သားတော်ရဟန္တာကြီးနဲ့လွဲတယ်အခုလူဆရာကောင်းသမောင်းနဲ့လွဲတယ်ဘုရားဘုရားဟောကြားတော်မူတဲ့သစ္စာတရားတွေကိုပြန်ဟောမယ်ပုဂ္ဂိုလ်နဲ့လွဲတယ်သစ္စာတရားနဲ့လွဲတယ်သစ္စာတရားမနာနိုင်ဘူးသစ္စာတရားသိအောင်မကြိုးစားကြိုးစားခွင့်မရဘူးသစ္စာမသိဘဲနဲ့လဲခဲ့တဲ့တန်တရားကြီးပဲမှန်ပါဗျာသစ္စာမသိလို့လဲတန်တရားရှိတာသစ္စာမသိလို့လဲဘဝတွေများတာခန္ဓာတွေများတာအဲ့ဒါလောက်ကိုတန်တရားရှိခဲ့ပြီးဒီလိုခွေရေးတကားမှမရဘူးအခုမှပထမဆုံးတသနရာလုံးမှပထမဆုံးရတဲ့ခွေရေးလို့ပြောရင်မှမလားပထမရိုးစရတဲ့ခွေရေးပထမဆုံးရတဲ့ခွေရေးကိုရအောင်မယူနိုင်လို့လွဲချော်သွားဦးမယ်ဆိုရင်တော့ဘယ်တော့ရမလဲမရတော့ပါဘူးအဲ့ဒါလောက်ထိတန်တရားလဲပြုံးတော့အသေးစိတ်အနန္တအခင်ငွာလူသေးစုများရိုးတောင်လို့ပုံအောင်တန်တရားလဲပြုံးတော့ဟဲဒါကြောင့်မလို့ရအောင်ရခဲ့အခွင့်အရေးလေးကိုရအောင်ယူနိုင်ဖို့အရေးကြီးတယ်လို့ဒါကိုပဲထပ်တလဲလဲပြောနေရတာဖြစ်ပါတယ်မှန်ပါပါဘုရားအရေးကြီးဘူးလားအရေးကြီးပါဘုရားအရေးကြီးတယ်အခုကြည့်ပါလားဦးဇင်းတို့ဓမ္မတွေခုလူဖြစ်လာတာကိုယ့်ရဲ့တဏ္ဍနဲ့ကြည့်50 60 80ဓမ္မတွေ80ဓမ္မတွေများပါတယ်ကိုယ့်ရဲ့တဏ္ဍမကြည့်မယ်ဆိုရင်ဒီလိုခွေရေးတစ်ခါရဘူးလားမရဘူးပါဘုရားဒီတဏ္ဍမှာတော့မှဒီတစ်ကြိမ်လည်းမရဘူးတဲ့ဒီတဏ္ဍတော့မှတစ်ခါမှဒီလိုခွေရေးမရခဲ့ဘူးပါဘူးဒီလိုမြန်မာစကားဤသောစားနဲ့ဟောတဲ့ဆရာကောင်းသမောင်းလည်းမတွေ့ဘူးပါဘူးတကြီးဒီခါမှာကြည့်မယ်ဆိုရင်လဲစတတ်ပုဂ္ဂိုလ်ကြီးများပါတယ်ဘုရားဘုရားရဲ့သာသနာကြီးဗမာနိုင်ငံကိုရောက်လာပေခဲ့တဲ့ကစာရီကပါလာတယ်ပိဋကတ်သုံးပုဒ်ကိုစာရီနဲ့တတ်ထားတဲ့ရဟန်းတာကလည်းအမြဲတမ်းများတယ်စတတ်တဲ့ခါကျတော့ရဟန်းတာကလည်းပြန်ပြီးတော့တရားတွေဟောကြပါတယ်ဘုရားဘုရားဟောကြားလို့မဟုတ်တဲ့တရားတွေကိုပြန်ပြီးတော့ဟောကြတယ်ဟောတဲ့ခါကျတော့သူတို့ကစတတ်တော့စတတ်တယ်လို့ဟောတာပေါ့နားရတဲ့ယောဂီသောစင်ကစာမတတ်တယ်လို့နားရတာပေါ့ဟုတ်တယ်ဘုရားစတတ်လို့တတ်တယ်လို့ဟောတယ်ကိုကစာမတတ်လို့မတတ်တယ်လို့နားရတယ်ဆိုတော့ဆက်ကျင်ပဲဖြစ်တယ်စတတ်တဲ့ဘုရားစာရီညွတ်တယ်ကိုကတလုံးမနားမလဲဘူးမှန်လားမှန်ပါပါအဲ့လိုစတတ်တဲ့ဘုရားစတတ်တယ်လို့ဟောတယ်စာမတတ်တဲ့ဘုရားကမတတ်တယ်လို့နားရတယ်ဆိုတော့အဲ့ဒီမှာနေပဲယောဂီသောစင်ကသစ္စာသိဖို့ဆိုတော့တော်တော်ဝေးနေတယ်ဒါဆိုဟောတဲ့ဘုရားကသစ္စာတရားမဟောနိုင်လို့လားဆိုတော့မဟုတ်ဘူးသစ္စာတဲ့ဘုရားကသစ္စာတရားဟောတာပဲသူတို့ကစတတ်တာဟုတ်ဘုရားတော်ဓမ္မကြီးကစာမတ်ပတ်တယ်ပဲစာမတ်တဲ့အခါကျတော့သူစာရီဘယ်တော့ပဲဟလာညွတ်ပြီးတော့ဟောဟောကိုကတလုံးမှနားမလည်ဘူးတလုံးမှမသိဘူးကိုကတကူမှမတက်တာသဘောပါရဲ့လားအဲ့လိုနဲ့လာခဲ့တဲ့တရားပွဲပေါင်းကနည်းလားနည်းပါဘူးနည်းဘူးဆရာတော်သံဃာတော်ကြီးတွေဟောတာတော့ဒီပိဋကတ်သုံးပုဒ်ပေါ်နေထုတ်လို့တော့ဟောတာပဲစာတတ်တော်လည်းတတ်လို့ဟောတာပဲမဟုတ်ဆရာဘိတ်ကိုရိုင်းကလည်းဒီလိုပဲမဟုတ်ဆရာဘိတ်ဒုတိယကဘာစစ်မတိုင်ခင်မှာဓမ္မဂတိကဘုဂုတ်ဓမ္မဂတိကအကျော်မောဆရာတော်ကြီးတပါဖြစ်ပါတယ်ဘုရားစာပေတွေလည်းအင်မတန်တက်ကြွပါတယ်ကျမ်းပြဆရာတော်ကြီးတပါလည်းဖြစ်ပါတယ်အဲ့တော့ဒုတိယကပ္ပစစ်မတိုင်ခင်ယဟန္တာမဖြစ်ခင်ကပေါ့ဒုတိယကပ္ပစစ်မတိုင်ခင်လို့ပြောတာကယဟန္တာမဖြစ်ခင်ကဓမ္မဂတိကဆရာတော်အကျော်မောကြီးတပါအနေနဲ့ဟောကြားတဲ့တရားတွေကစတက်လို့တက်တယ်လို့ဟောခဲ့တာဖြစ်တယ်ဒါလိုပဲတက်တဲ့စာတွေကိုရွတ်ဖတ်ပြီးတော့ဟောခဲ့တာပဲဒါမလို့ဒုတိယကမ္ဘာစစ်ပြီးလို့ရဟန္တာကြီးဖြစ်တဲ့ခါကျတော့ဟောတဲ့တရားနဲ့မတူတော့ဘူးဘုရားရဟန္တာကြီးပြီးတော့ဟောတဲ့တရားကခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဟောတယ်ခန္ဓာရှိဉာဏ်သိကြိုက်အောင်ဟောတယ်ခန္ဓာနဲ့ဟပ်ပြီးတော့ဟောတယ်မြန်မာစကားအိမ်သုံးစကားနဲ့ပြောတယ်ဘာကြောင့်လဲဆိုတော့တရားနာတဲ့ပိဋကတ်ပါဠိလိုတလုံးမှမတတ်ဘူးပရိယစာပေတလုံးမှမတတ်တဲ့ပုဂ္ဂိုလ်တွေကိုစာရီရွတ်ဟောနေဘုန်းကြီးမောယုံပဲရှိမယ်မပြောခဲ့ဘူးလားပြောပါပါဘုရားတက္ကရာမလေးတလုံးမှနားလည်မှာမဟုတ်ဘူးအဲ့တော့ပါဠိတော်ကိုပြန်ဆောင်ထုတ်တော့မြန်မာစကားရင်သုံးစကားနဲ့ဟောမယ်ဒါမှလည်းတလုံးပြောတလုံးသည်တလုံးအကျိုးရှိမယ်လို့ဒါလိုမဟုတ်ဆိုတော့ဘယ်ကြီးတုတ်ကန်နေဖွင့်ဟပြီးတော့မှဒါလိုပြောပြီးတော့မှဟောတဲ့တရားမှန်ပါပါဘုရားအဲ့ဒါလိုဆရာတော်သမောင်းကောင်းနေမှာဦးဇင်းတော်ညီမတွေလာပြီးတွေ့တယ်ဂျုံနေဆုံနေဒါတော့မှကြည့်ဦးမိုးဆရာတော်ဘုရားရဲ့မိုးဆရာတော်ရဲ့1962ခုနှစ်မှာပြည်ဒီမှာဆံခဲ့ပါတယ်အဲမိုးစရိုက်ပရိနိဗ္ဗာန်စံနဲ့နှစ်နှစ်နဲ့ကြည့်မယ်ဆိုရင်ဥစ္စာဓမ္မတွေကုသိုလ်တွေ54နှစ်ကျော်သွားပြီ။54နှစ်ကျော်တဲ့အတိုင်းတာမှာတောင်မှအခုမှဘုရားဆရာဘုရားရဲ့ဓမ္မကိုရောက်လာရတယ်။ဘယ်တော့တောင်မှနည်းနည်းခက်ခဲတယ်ဆိုတာတွေးဖို့ကြုံဖို့စုံမူလေးတော့ဘယ်တော့ခက်လဲဆိုတာဒါတက်တွေ့ကြည့်။ဒါဥစ္စာဓမ္မတွေမှာဘုရားရှင်ကံရှင်ပါရမီရှင်နေမလို့ရောက်လာသေးတာတွေ့နိုင်သေးတာကြုံနိုင်သေးတာစုံနိုင်သေးတာဒီလိုပါရမီမှာပါတဲ့ပုဂ္ဂိုလ်များကြတော့ဘလို့ဒီနေမှမတွေ့နိုင်မကြုံနိုင်မစုံနိုင်ဒီလိုမိုးဆရာဘေးဟောတဲ့မြန်မာစကားဤသောစကားနဲ့ဟောတဲ့တရားတွေလည်းမနာနိုင်
မသိနိုင်မမြင်နိုင်သဘောမပေါက်နိုင်ဒီလိုလူတွေဘယ်တော့မများဘူးများပါပါဘုရားခုဒီကိနေမှာမိုးဆရာတွေ့နေတဲ့လူကနည်းတယ်မတွေ့နေတဲ့လူကများတယ်ဘုရားဘာသာကိုရတဲ့လူချင်းချင်းပဲနော်ဘယ်တော့ပဲဘုရားဘာသာကိုရတဲ့လူမျိုးဖြစ်ဖြစ်ဒီအချိန်မှာလူဘယ်တော့ပဲဖြစ်ဖြစ်ဒီလူဆရာကောင်းတမောင်ဘယ်တော့ပဲပေါ်ထုံးပေါ်ထုံးသူ့တာဝကမှာသူ့သူနဲ့တွေ့မှာပေါ့ဒါကြောင့်လေဘုရားဘုရားရှင်ကလည်းသူ့တဝါကနဲ့သူ့ဝိညာဉ်နဲ့သူ့ကျွတ်တန်းဝင်မှလိမ့်မယ်ကွာဘုရားဘုရားရှင်ပြိဋိဘံစံဃာတိမှာသူ့ဘယံကရှောင်းတာလို့အရှင်မြတ်အရှင်မြတ်ပြိဋိဘံဆံသွားမယ်ဆိုရင်အရှင်မြတ်ဟောကြားတော်မူခဲ့တဲ့တရားတော်တွေပျောက်ပြစ်သွားမှာပေါ့ဗျာယဟန္တာတွေစိတ်သုံးသွားမှာပေါ့ဗျာဒီလိုပေါ့ပါဘူးကွာတဲ့ငါဟောတဲ့တရားတွေပြန်ဟောတဲ့ပုဂ္ဂိုလ်ရှိနေတဲ့မြတ်ယဟန္တာမစိတ်သုံးပါဘူးကွာလို့ဒီလိုမပြောခဲ့ဘူးလားဒါလည်းမမှန်ဘူးလားမှန်ပါဗျာမှန်တယ်မှန်လည်းမှန်ခဲ့တာပဲဘုရားဗျာပြိဋိဘံဆံသွားပြီမယ်လို့ဟောသူ့ရဲ့သားတော်ရဟန္တာကြီးကအတီးတီးသူ့သားဝါကနဲ့သူဟောသစ္စာတရားတွေဟောပြီးတော့ကျန်တဲ့ဝင်သွားကြတာပဲမှန်ပါဗျာခွဲကျန်တဲ့ဝင်နေကြတာပဲခုလည်းဘုရားတို့ဒီမှာနေဘုဟုသားဝါကမလို့ဘုဟုဆရာတို့နဲ့တွေ့တယ်တွေ့တယ်ဂျုံနေဆုံနေသူ့သစ္စာတရားတွေနားနားပြီးတော့အလုပ်တော့ပဲကျူးစားပွားများအထုပ်ပြီးတော့ကျန်တဲ့ဝင်ကြအောင်ပါပဲမှန်ပါဗျာသူရတခြားဆရာတော်တန်ဃာတော်တွေဒီလိုပဲသူ့သားဝါကနဲ့သူသစ္စာတရားတွေဟောသစ္စာတရားတွေနားဒါလိုပဲကျင့်စံပွားများအထုပ်ပြီးတော့ခြေတန်းဝင်ကြအောင်ပါပဲမှန်ပါပါဘုရားသူတဝကသူတဝကနဲ့သူခြေတန်းဝင်နေဆိုတာကိုပြောတာမှန်ပါပါဘုရားအဲ့တော့ဦးဇင်းတို့လည်းမဟုတ်ဘူးတဝကမလို့မဟုတ်ဆရာတော်ဘုရားကြီးနဲ့မှခြေတန်းဝင်မဲ့ပုဂ္ဂိုလ်တွေမို့လို့လာပြီးတော့တွေ့တယ်ဂျုံနဲ့ဆုံနေဒါဆိုတွေ့တယ်ဂျုံနဲ့ဆုံတိုင်းခြေတန်းဝင်ရောလားမှန်ပါပါဝင်ဘူးတွေ့တော့ဂျုံတို့ဆုံတို့လေးအခွင့်အရာတို့လေးမှကြိုးစားရမယ်သစ္စာတရားနာရမယ်နားရတဲ့သိအောင်ကြိုးစားပွားများထုတ်ရမယ်သိတဲ့အတိုင်းချိန်ညပွားများအထုတ်ရမယ်ဒါမှလည်းကုလူရှင်နဲ့ပတ်နဲ့ရောက်မှာပေါ့မှန်ပါဗျာငါမိုးကိုတာမကပဲကွာမိုးဆရာတို့နဲ့တွေ့နေမှပဲငါဒီသိပဲရောက်ပြီလို့ဒီလိုပြောလို့တော့ရပါမလားမှန်ပါဗျာတွေ့ဖို့လေးတော့လွယ်လားလွယ်ပါဘူးလွယ်ဘူးမိုးဆရာတို့နဲ့တွေ့ဖို့ကြုံဖို့ဆုံဖို့လည်းမလွယ်ဘူးသစ္စာတရားနာဖို့လည်းမလွယ်ဘူးသစ္စာသိဖို့လည်းမလွယ်ဘူးသစ္စာသိတဲ့ဉာဏ်ကိုဥသိပြီးတော့ဝိပဿနာလုပ်ငန်းစဉ်ကိုလုပ်နိုင်ဖို့လည်းမလွယ်ဘူးဒါဆိုမလွယ်တာကြီးပဲပေါ့လူဖြစ်တာရောလွယ်လားလွယ်ပါဘူးလူဖြစ်တာလည်းမလွယ်ဘူးဘုရားလူဖြစ်တဲ့အခါမှာဘုရားဘာသာကိုယ်ရဲ့လူမျိုးဖြစ်နေလူဖြစ်ဖို့လည်းလွယ်ပါဘူးအဲ့မလွယ်ဘူးဒီခေတ်ဒီကမှာပို့ဆိုးတာပေါ့ဘုရားဘာသာကိုယ်ရဲ့လူမျိုးကအမြဲတမ်းရှားတယ်အမြဲတမ်းနေပါတယ်မှန်လားဘုရားဘုရားဘုရားရှင်လက်တကဆိုအရှိအောင်အရှိတော်အရှာနိုင်ငံတွေကအဲ့ဒါဘုရားဘာသာနိုင်ငံတွေပဲဘုဒီခေတ်ဒီကမှာရှိတဲ့သာသနာ2561ဒီအချိန်တိုင်းတည်းကြည့်လိုက်မယ်ဆိုရင်ဒီဗုဒ္ဓဘာသာနိုင်ငံနေသည်ထေရဝါဒဗုဒ္ဓသာသနာမရှိတော့ဘူးထေရဝါဒဗုဒ္ဓသာသနာနိုင်ငံမဟုတ်တော့ဘူးတခြားဘာသာတွေနဲ့ရောရှက်သွားပြီမှန်လားအဲ့ဒါကြောင့်ဒီဗုဒ္ဓဘာသာရှိတဲ့ဆွေတော်မအမိသားများမြောက်သားရှိတော့တယ်ထေရဝါဒကမြန်မာနိုင်ငံတစ်ခုပဲရှင်တော့တယ်ဂျန်တဲ့နိုင်ငံတွေမှာမဟာယာနဗြဟ္မဏဒီဗုဒ္ဓဘာသာဆိုတာတော့မဟာယာနဗြဟ္မဏဘာသာတွေဖြစ်ကုန်လေ ဒါလေးတွေကိုလည်းနားလည်ပါသဘောပေါက်ပါခုချိန်မှာဒေသဝါဒဗုဒ္ဓသာသနာမြန်မာပြည်မှာပဲကျန်တော့တယ်အဲကျန်တဲ့နေရာတန်တဲ့မြန်မာပြည်လေးကိုကြည့်မယ်ဆိုရင်လည်းအဆက်ကလေးတစ်ဆက်မြသာကျန်တော့တယ်လို့လည်းမှတ်ပါဗုဒ္ဓဘုရားရဲ့သာသနာကြီးပရိဘိဓကသုံးဖို့ကြီးမြန်မာနိုင်ငံရောက်လာတယ်အဲဘိဓကသုံးဖို့ဒီမြန်မာနိုင်ငံရောက်လာတဲ့ဘိဓကသုံးဖို့ဒီတကယ်အစ်စ်မှန်ဘိဓကသုံးဖို့ဘုရားဗျာဟောကြားတော်မူတဲ့တရားအစ်စ်မှန်ကြီးလို့မှတ်ပါမှန်ပါပါဘုရားဗျာဘာဖြစ်လို့အရှင်ဘုရားကအစ်စ်မှန်ကြီးလို့ပြောနိုင်တာလဲဒါလည်းဦးဇင်းတို့လည်းအထောက်အထားရှိလို့ပြောနေတာပေါ့မှန်ပါပါအထောက်အထားမရှိဘဲနဲ့ပြောလို့ရပါမလားမရပါဘူးဗျာမရဘူးဘယ်လိုအထောက်အထားရှိလဲဆိုတော့ဦးဇင်းတို့ရဲ့ဆရာသမားတက္ကရာမရဲ့ဆရာသမားဘုရားရှင်ဘုရားကိုယ်တိုင်ဒီပိဋကသုံးပုံနဲ့ပဲရဟန္တာဖြစ်ခဲ့တာမဟုတ်လားဟုတ်ပါဘူးဗျာအဲပိဋကသုံးပုံမှန်လို့သာသူရဟန္တာဖြစ်တာပေါ့ဟဲ့ဒီမိဒကတော့ဘုရားမာခဲ့လို့ရှိရင်ရန်တာတော့မဖြစ်ဘူးလို့မှတ်ပါမှန်ပါဗျာသဘောပါရဲ့လားမှန်ပါဗျာအဲ့လိုလေးလေးနားလည်ပါသဘောပေါက်ပါအဲ့လိုဂျုံတို့ဆုံတို့လေးမှရတဲ့ခွင့်ကိုရအောင်ယူနိုင်ဖို့လိုတယ်မှန်ပါဗျာအဲ့မလို့ဒီခေတ်ဒီခါဒီခေတ်ဒီခါပြောမယ်ဆိုရင်တော့ဒါမဟုတ်တာဘကမဟုတ်ယောဤသရောစင်နေတော့မဟုတ်ဆရာတော်ဘုရားရဲ့ဥပနိဒေယကိုပဲအဓိကထားပြီးပြောရမှာကမ္မထာနေဘလောက်များများသူများကမ္မထာကိုပုတ်ခတ်ပြီးတော့ပြောလို့ပြောစားလည်းမလိုဘူးပြောလည်းမပြောဘူးမိမိကမ္မထာမိမိဘိုးဘဆရာတို့ရဲ့ကမ္မထာဒီကမ္မထာကိုလာရောက်ပြီးတော့မဟုတ်တာမကမဟုတ်ယောဤတော်စင်းနေအချင်းချင်းပွားများအထုတ်မယ်ကျိုးစားပွားများအထုတ်ကြမယ်အ
သစ္စာတရားတွေနားကြမယ်နားတယ်နားတယ်တည်းသိအောင်ကြိုးစားကြမယ်ဒါလေးကိုပဲအဓိကထားပြတော့မဟုတ်တာဘာမဟုတ်ရောဤသရစင်တွေကလည်းဗုဒ္ဓဘုရားရဲ့သာသနာဗုဒ္ဓဘုရားရဲ့တရားတော်ဘုဟုဇရဝေပြန်ဟောတဲ့တရားဘုရားရဲ့တရားဘုဟုဇရဝေတရားမဟုတ်ပါဘူးဘုရားရဲ့တရားပါတပိဋကသုံးဖို့ဆိုတာဗုဒ္ဓဘုရားရဲ့တရားတော်ပါဗုဒ္ဓဘုရားဟောကြားမူတဲ့တရားတော်တွေကိုပြန်ဟာလာပြန်ပြီးတော့ဟောတဲ့တရားဘုဟုဇရဝေတရားဗုဒ္ဓဘုရားရဲ့တရားကိုဘုဟုဇရဝေပြန်လည်ပြီးတော့ဟောကြားတော်မူတဲ့တရားတတိယပြောမယ်ဆိုရင်တော့ဘုရားရဲ့ကိုယ်စလေလုပ်ပြီးတော့မှဘုရားသာသနာပြုတယ်လို့ဒီလိုလည်းပြောလို့ရတာပေါ့မှန်ပါပါအခုလိုပေါ့မိုးစရပဲဟောခဲ့တဲ့တရားတွေဦးဇင်းတော်တစင်ပြန်ဟောနေပြီးနေတယ်ဒါဦးဇင်းတော်တရားမဟုတ်ဘူးမိုးစရပဲဟောကြမှုတရားမိုးစရဝေတရားလားဆိုတော့မိုးစရဝေတရားမဟုတ်ပြန်ဘူးဘုရားဘုရားရဲ့တရားမှန်ပါပါဒီလိုဘုရားဘုရားရဲ့တရားတွေကိုမိုးစရပဲဘုရားရဲ့ကိုယ်စလေလုပ်ပြီးတော့ပြန်လည်းဟောကြားမှုခဲ့တဲ့တရားတွေမိုးစရပဲဟောကြားမှုခဲ့တဲ့တရားတွေကိုဦးဇင်းတော်ကဘုရားရပိတ်ကိုယ်စလေလုပ်တော့တဆင့်ပြန်တော့ဟောကြားတော်မူတဲ့တရားတွေမှန်ပါပါဘုရားကတော့ဒီတရားပဲဘုရားဘုရားဟောကြားတဲ့တရားလည်းဒီတရားပဲဘုရားရပိတ်ဟောတဲ့တရားကလည်းဒီတရားပဲဦးဇင်းတို့ဒီမှာပြန်တော့ဟောတဲ့တရားကလည်းဒီတရားပဲမှန်ပါဘုရားဒါလေးတို့နားလည်သဘောပေါက်ပြီးတော့မှအခုလိုဘုရားရပိတ်ဥပနိဒ္ဒရာတွေဟာဘုရားသမားမိုးရိပ်သူစံများတဲ့သစ္စာမသိအောင်ဒါလိုဟောကြားတော်မူခဲ့တဲ့တရားတွေဖြစ်တယ်မှန်ပါဘုရားအဲလိုမြန်မာစကားဣသုံးစားနဲ့ဟောတာကဆက်သောဝိယေဆွေပြီးတော့ဟောကြားတော်မူခဲ့တာကဆမိုးစရဘုရားကြီးကမိုးတော်ကမိုးရိုးဤသရစင်နေပေါ်မှာဘလောက်တောင်မှစေတနာတရာတရားဘလောက်ထားတယ်ဆိုတာအင်မတန်ပေါ်လွင်တင်ရှားတယ်လို့မှတ်ပါမှန်ပါပါဘုရားအဲ့တော့ဒီကိဒီကမှာပရိယစာပေတလုံးမှမတက်ရိုးဤသရစင်နေရိုးဤသရစင်အခြေအနေကိုသုံးသပ်ပြမယ်ဆိုရင်ဒီဘာသာသာသနာနဲ့ပတ်သက်လို့လုပ်ငန်းစဉ်ကပရိယအသည့်ကိုအရင်သိရမယ်ပရိယစာပေကိုရည်တင်ကြမယ်ပရိယအသည့်ကိုသိရမယ်ပရိယအသည့်ကိုသိမှပฏิပတ်လုံးဝကိုလုပ်လို့ရမယ်ပရိယအသည့်ကိုမသိဘဲနဲ့ပฏิပတ်လုံးဝလုပ်လို့ရမလားရပါဘူးဘုရားဘုရားပฏิပတ်လုံးဝကိုလုံးမှပฏิဝေဒာဆိုတဲ့နိဗ္ဗာန်ကိုစိုက်မယ်ပฏิပတ်လုံးဝကိုမလုပ်ဘဲနဲ့ပฏิဝေဒာနိဗ္ဗာန်စိုက်မလားစိုက်ပါဘူးအဲဒါအဆင့်30နဲ့လောက်ရမှာနိဗ္ဗာန်လူချင်းပရိယအသည့်အသည့်ကိုရည်သိရမယ်ပฏิပတ်အလုပ်ကိုအကျင့်ကိုရည်ကျက်ရမယ်ချိန်ပြီးတော့မှပฏิဝေဒာအဲ့ဒီဘက်ကိုစိုက်မယ်မှန်ပါဗျာဆွဲခါကျတော့အစကိုကြည့်မယ်ဆိုရင်ပရိယအတိဦးဇင်းတို့ဓမ္မတသိလားသိပါဗျာသိဘူးပရိယအတိကိုသိမှသာဘောပฏิပတ်အချင်းကိုဘယ်လိုကြည့်မလဲကြည့်နိုင်ပါဘူးကြည့်နိုင်ဘူးဒါလောကသိကြတယ်နော်မှန်ပါဗျာဒါဆိုပฏิပတ်အချင်းကိုမကြည့်ရင်ပฏิဝေဒနိဗ္ဗာန်စိုက်မလားစိုက်ပါဗျာဒါဆိုဘယ်လိုနည်းနဲ့မှနိဗ္ဗာန်မရောက်နိုင်တဲ့လူတွေလို့ပြောရင်မှားမလားမှန်ပါဗျာနိဗ္ဗာန်နဲ့အဝေးရှိသေးတယ်ဘဇဂလိယသာနိဗ္ဗာန်ရောက်ပါလို့ပြဘဇဂလိယသာနိဗ္ဗာန်လူချင်းမှာတည်းဖေရလုပ်နေတာနိဗ္ဗာန်နဲ့ဥစ္စရုဓမ္မနေတာအဝေးကြီးရှိသေးတယ်မဝေးဘူးလားဝေးတယ်အဲ့ဒါလိုပဲဥစ္စရုနဲ့ဥစ္စရုဓမ္မတွေခုလိုဒီလိုပရိယစာပြီးမတတ်တဲ့ပုံကိုယ်တွေနိဗ္ဗာန်နဲ့ဝေးတယ်လို့ပဲဥစ္စရုဓမ္မတွေရဲ့မိဘတွေဒါလိုပဲဝေးတော့ခဲ့တာပဲဘိုးဘေးဘီဘီတွေဒါလိုပဲဝေးတော့ခဲ့တာပဲပရိယအသည့်ပရိယစာပြီးမတတ်လို့ပရိယအသည့်ကိုမသိလို့ပฏิပတ်လုံငန်းကိုမလုပ်နိုင်မဲနဲ့ပฏิဝေဒနိဗ္ဗာန်နဲ့ဝေးကောင်းနဲ့ဝေးသွားတယ်လူကြီးကြီးပဲလို့မှတ်ပါမှန်ပါပါဘိုးဘေးဘီဘီနဲ့ဝေးသွားပြီအဘိုးဘွားတွေလည်းဝေးသွားပြီအမိဘတွေလည်းဝေးသွားပြီဟောဦးဇင်းတို့ဓမ္မတွေအလှည့်ရောက်လာပြီမှန်ပါပါဟောရောက်လာတဲ့ခါကျတော့အခုလိုဘိုးဆရာတို့ဘုရားကြီးကလည်းပေါ်ထွန်းလာဘလောက်ကံကောင်းမှုလေးကိုသဘောပေါက်ပြီးပြောတာပါမှန်ပါပါဦးဇင်းတို့ဓမ္မတွေလည်းလူဖြစ်လာတယ်ဘုရားဘာသာကိုယ်တည်းလူဖြစ်တယ်ပရမတော်မယုမလာတိနဲ့ပဲမယုမလာအလုံးနဲ့ပဲလှုပ်လာတဲ့ဒီသက်တွေရောက်လာတယ်။မယုမလာတိဆိုတာဒါနသီလတမထပေါ့။ဒါနလေးပြုလိုက်နေပါရောက်ပါလူဖေယသီလလေးဆောင်ပြီးလည်းနေပါရောက်ပါလူဖေယတမထလုံငန်းလေးလှုပ်လိုက်နေပါရောက်ပါလူဖေယအဲ့လိုနဲ့ပဲဒီသက်တွေရောက်မလာဘူးလား။ရောက်ပါပါ။ဒီလိုရောက်လာတယ်။အနိစ္စဒုက္ခအနတ္တဘာမှမသိတဲ့အနိစ္စဒုက္ခအနတ္တကိုပတိလို့စိတ်လို့စိတ်ရှားယူမရှိတဲ့ယွရွကောင်းတဲ့ယွအဲ့လိုနဲ့ပဲဒီသက်တွေရောက်မလာဘူးလား။ရောက်ပါပါ။သစ္စာတရားဆိုတာဘာမှမသိလား။ဘုရားဘုရားဟောကြားလို့ဘုရားဗိဓကသုံးပုညိုသိလားမသိပါဘူးဗိဓကသုံးပုဆိုဒီကိဒီကမှာစာဥတီရိုက်နေပြီးတော့စာတွေထွက်နေပြီဗိဓကသုံးပုကြီးဥစ္စရဓမ္မတွေရရှိကိုချပေးမယ်ဟောစာဥတော်လှန်တတ်ပါမလားထာကောဖတ်တတ်ပါမလားဟုတ်တော့ပါဟောမြန်မာစကားတွေနဲ့မြန်မာပြန်ဆိုပြီးတော့ဟာလာရိုက်နေထားပေးမယ်လို့ဘယ်တော့ပဲဖတ်နိုင်သိနိုင်ပါမလားမသိနိုင်ပါဘူးဆက်တယ်လို့နေခဲ့တဲ့တရားတွေဖြစ်တယ်မှန်ပါပါဟဲ့တော့ဥစ္စရဓမ္မတွေကံကောက်လိုက်ပုံကကိုယ်လည်းပဲလူဖြစ်တဲ့ချင်းမိုးစရပြည်ပေါ်ထွန်းလာတဲ့ချင်းမှန်ပါဗျာမြန်မာစကားဣသုံးစကားနဲ့ဟောကြားတော်မူတဲ့ယဟန္တာကြီးပ
ေါ်ထွန်းလာတဲ့ချိန်မှန်လားဉာဏ်နာဤကိုယ်ရင်ဟောတဲ့အတန်တော်တရားတို့လည်းနားရတယ်ဒါကဘုရားဘုရားဟောကြားတော်မူတဲ့တရားတွေကိုခန္ဓာရှိဉာဏ်သည်မကိုက်ကပ်အောင်ဘုရားဟောတဲ့တရားကလည်းမင်းတို့ခန္ဓာမှာရှိတဲ့တရားပဲမင်းတို့ခန္ဓာမှာရှိတဲ့တရားကလည်းဘုရားဟောတဲ့တရားပဲခန္ဓာမှာရှိတဲ့တရားနဲ့ဘုရားဟောတဲ့တရားကိုကွင်းကွင်းကွက်ကွက်ပြီးပြီးပြီးသိအောင်မြင်အောင်သဘောပေါက်အောင်ဆိုပြီးတော့မှဒါကစာဝန်ကြီးရေးဆွဲပြီးတော့ဟောပြန်တယ်မြန်မာစာဤသူစားနဲ့ဟောတာကတပြို့စာဝန်ကြီးရေးဆွဲပြီးတော့ဘုရားဟောတဲ့တရားကိုယ်ခန္ဓာမှာရှိတဲ့တရားတွေသိအောင်မြင်အောင်သဘောပေါက်အောင်ဟောကြားတော့မူတာကတပြို့အဲ့ဒါလိုမျိုးတွေအမျိုးမျိုးပဲပေါင်းစုံကနေပြီးတော့ဘုဟုတမကမဟုတ်ရုပ်သူစများအတွက်သစ္စာတည်တဲ့ဉာဏ်နဲ့မရရအောင်ဝိပဿနာလုပ်ငန်းစဉ်ကိုမလုပ်တတ်လုပ်တတ်အောင်နိဗ္ဗာန်ကိုမရောက်ရအောင်ဆိုတော့အဲ့ဒါတော့အဓိကထားပြီးတော့ယောဂီတော်စင်ပေါ်မှာစေတံပြတ်တာအပြည့်ဝနဲ့ဒီလိုသာသနာပြုတော်မူခဲ့တဲ့ဆရာသမားဖြစ်တယ်အဲ့လိုဒီလိုဘုဟုဆရာတော်ဘေးလာပြီးတွေ့ရတာကြုံရတာဆောရတာကံမကောင်းလို့လားကံကောင်းလို့နဲ့ကံကောင်းရင်တမို့ကံကောင်းလို့နဲ့ကံကောင်းတော့မှညံလောင်းရမယ်ညံကောင်းရမယ်ကံကောင်းอยู่နေနိဗ္ဗာန်မရောက်ဘူးကံကောင်းอยู่နေကံကောင်းတော့မသေးကြဘူးလားသေးကြပါဘူးခင်ဗျာကံကောင်းတော့ဒီသားနေပြီခုလိုဆရာကောင်းသမားတော်တွေ့ရတယ်ကိုယ်လည်းဘုရားဘာသာကိုယ်တဲ့လူပြည့်ဖြစ်တဲ့လူဖြစ်တယ်ကိုယ်လူပြည့်တော့မှဘုရားရပြည့်ပေါ်ထွန်းလာတယ်ဘုရားရပြည့်ဥပါဒိစရတွေဗမာတပီလိုပြန်ဟာလာပြန့်နှံ့နေတယ်ဒီချိန်မှာလူဖြစ်လာတယ်ဘုရားဘာသာကိုယ်တဲ့လူပြည့်ဖြစ်တယ်လူဖြစ်တယ်ဘုန်းရှင်ကံရှင်ပါရမီရှင်တွေလည်းပြည့်ပြန်တယ်ဒါကြောင့်မလို့လဲဆရာသမားရဲ့ဥပါဒိစရကိုခံယူနိုင်တယ်ဆရာသမားရဲ့ဓမ္မကိုရောက်တယ်စောင်းဝိုင်းအုပ်ကိုရောက်တယ်ဒါရီအစားဝိဇ္ဇရတို့ဓမ္မကြီးကံကောင်းလွန်းနေတယ်ဟဲ့ကံကောင်းလွန်းယုံနဲ့နေပါရောက်မလားဟဲ့ကံကောင်းယုံနဲ့နေပါမရဘူးညံကောင်းမှနေပါရောက်မှာကံကောင်းတုံးမှညံကောင်းအောင်ကြိုးစားဖို့လိုတယ်မဟုတ်ဇော်ပဲဟိုကြတော်တဲ့တရားတွေကဒီညံကောင်းမှုအတွက်ဟောကြားမှုတွေတရားလို့ပါကံကောင်းမှုလားညံကောင်းမှုလားဟဲ့ညံကောင်းမှုဟောတဲ့တရားတွေကိုသိအောင်မြောသဘောပေါအောင်ကြိုးစားပါများအထုတ်မယ်ညံမကောင်းကောင်းအောင်ကြိုးစားမယ်ဒီဉာဏ်မရရအောင်ကြိုးစားမယ်သစ္စာတည်တဲ့ဉာဏ်ကြီးကိုမရရအောင်ယူမယ်သစ္စာတည်တဲ့ဉာဏ်ဆိုတာလည်းခန္ဓာမှာရှိတဲ့တရားပဲမဟုတ်လားဟုတ်ပါပါဘုရားသစ္စာတရားဆိုတာခန္ဓာမှာရှိတဲ့တရားပဲမှလိုက်ရှာစရာမလိုတဲ့တရားကိုခန္ဓာမှာကိုရှာကိုခန္ဓာမှာကိုသိပြီးတာပဲဟုတ်ပါပါကိုခန္ဓာမှာရှိတဲ့တရားကိုကိုဉာဏ်နဲ့သိသစ္စာတည်တာပဲဟုတ်ပါပါတခြားမှသွားရှာစရာလိုလားလိုပါဘူးဘုရားဘုရားတဲ့တော့မှကံကောင်းတယ်လို့အလားမဟုတ်ဆရာတော်ပြောခဲ့သလိုယောဤတော်စင်ဒီဘုရားဘုရားရှင်တဲ့ကံကောင်းတဲ့လူတွေဘုရားဘုရားရှင်ရဲ့ဖြစ်စဉ်ကိုပြန်ကြည့်မယ်ဆိုရင်ဘုရားဘုရားရှင်ဒီဆင်ရမရှိဘူးဒါကြောင့်မလို့တောထွက်ပြီးတော့တရားရှာတယ်တရားကခန္ဓာမှာရှိတဲ့တရားကိုခန္ဓာမှာရှိမှမသိလို့တောထဲမှာရှိတဲ့ထင်ပြီးတော့တောထဲမှာတွေ့တော့တရားရှာရတယ်ဘယ်လောက်ပဲရှာရှာဆောင်းသမောင်းနဲ့မတွေ့တော့တရားတွေ့လားတွေ့ပါဘူးဗျာနိဒာနေတဲ့ပြိမဲ့ဆောင်းသမောင်းနဲ့မတွေ့တော့တရားနဲ့တွေ့ရလားတွေ့ပါဘူးဒါကြောင့်မလို့ဒုက္ကဋ္တစရိယ6နှစ်6နှစ်တိုင်အမြဲတမ်းမိမျိုးလဲပြူသွားတဲ့အထိဘလောက်ပဲကြိုးစားကြိုးစားဒီနာနေတဲ့တွေလွဲချောပြီးတော့ဘုရားဖြစ်လာဖြစ်ခဲ့ဘူးဘုရားဘုရားအလောကြိုးစားရတယ်ဆရာသခေါင်းတမောင်းနဲ့မတွေ့လို့ဘလောက်ပဲကြိုးစားကြိုးစားသစ္စာတည်တဲ့ဉာဏ်လေးတော့မရခဲ့ပါဘူးဟောနောက်ဆုံးပြီးကျတော့ဆရာခေါင်းတမောင်းလည်းမတွေ့သူကိုယ်တိုင်လည်းသူ့ကိုသူကြိုးအားကိုးပြီးတော့မှကြိုးစားပွားများအထွတ်တဲ့တတိပတတိတတိပတတိဘလောက်ပဲဒီပေါင်းမျိုးစုံကြိုးစားကြိုးစားဥပဒေတဲ့ဆရာကောင်းသမားမတွေ့ရဘူးမှန်ပါပါဘုရားဆရာသမားအရေးကြီးတယ်ဆိုတော့ဘုရားဘုရားကဘုရားမဖြစ်ခင်နဲ့သိတာဆရာကောင်းသမားကောင်းအရေးကြီးတယ်ဆရာကောင်းသမားကောင်းအရေးကြီးတယ်ဒါကြောင့်ဘုရားဖြစ်တဲ့ခါမှလည်းဒါဝိဓိကတော့မလို့ဟောတယ်မှန်ပါပါဆရာကောင်းသမားကောင်းဆရာကြပါကဆရာကောင်းသမားကောင်းအရေးကြီးပါနဲ့ကဆရာကောင်းသမားကောင်းနဲ့မတွေ့သမျှကာလပတ်လို့မင်းတို့သစ္စာမသိနိုင်ဘူးကဆရာကောင်းသမားကောင်းအရေးကြီးတယ်တူတူထက်ကထက်ကအဓိကထားပြီးပြောကြပြီးမူခဲ့တယ်55ဝါမှာ1992ချိန်မှာတော့မူခဲ့တယ်လို့ပတ်ပါအခုဘုရားဗျာဟောမာတော်မူခဲ့တဲ့1992ချိန်ဒီဟောဥစ္စရဓမ္မတွေလာတော့တွေ့ကြုံဆုံးမနေရဘူးလားဆုံးနေရပါဘူးဟောတွေ့ကြုံဆုံးတယ်ဘုရားဗျာဟောကြတော်မူခဲ့တဲ့အမနာဆိုရင်လုံးလို့1992ချိန်တော့မာတော်မူခဲ့တဲ့အတိုင်းဥစ္စရဓမ္မတွေလာတော့တွေ့ပြီးကြုံပြီးဆုံးပြီးဆရာကောင်းသောအောင်နဲ့တွေ့နေပြီးကြုံနေပြီးဆုံးနေပြီးဒါတွေကထူးခြားတဲ့အမနာရတော်ရခဲ့အခွင့်အရေးကိုလာတော့ရနေကြတယ်လို့ပတ်ပါအဲ့ဒီလိုရယူနေတဲ့ဥစ္စရဓမ္မတဲ့သစ္စာသိပြီလားသိပြီပါဘုရားအခွင့်ရအောင်လည်းမသိဘူးဒီခွင့်ကိုရအောင်ယူနိုင်မှသိပါဘုရားရတဲ့ခွင့်ကိုရအောင်ယူနိုင်မှသစ္စာသိမယ်ရတဲ့ခွင့်ကိုရအောင်ယူနိုင်မှသိမှန်ရောက်ဆောင်ကျင့်ကောင်းကျင့်မြတ်တွေကိုကျင့်ကြံပွားများအထုနိုင်မယ်ဘုရားရဲ့လမ်းစဉ်ကိုလိုက်နိုင်မယ်ဘုရားရဲ့ကျင့်စဉ်ကိုကျင့်ကြံပွားများထုမယ်နိုင်မယ်ဒါမှလည်းကိုလူချင်းနဲ့ပတ်နိုင်နိဗ္ဗာန်ကိုရောက်မှာပေါ့
ဒီလိုဆရာကောင်းသမားကိုဒီလိုတွေ့ပြီးတင်ညာတော့လေဟောသစ္စာတည်းအောင်မကြိုးစားဘူးသစ္စာတည်းတော့နာရပါရဲ့သစ္စာတည်းအောင်မနာဘူးသစ္စာတည်းအောင်မကြိုးစားဘူးဆိုရင်သစ္စာတော့သိပါမလားသိပါဘူးဟောသစ္စာမပသိရင်လည်းဘုရားလမ်းစဉ်ကိုလိုက်လို့ရပါမလားမရပါဘူးဟောဘုရားရဲ့ခြင်းစဉ်ကိုခြင်းကြောင့်ပွားများအထုတ်လို့ရပါမလားမရပါဘူးမရဘူးဒါကြောင့်မလို့ဘုရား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 ရဲ့သစ္စာတရားတွေကိုအခုစောဒီမှာဒီသစ္စာတရားတွေနာနေရပြီဆရာကောင်းသမားကိုလည်းတွေ့လို့မဟုတ်လားအဲ့ဒါဒီတရားတွေကိုမသိသေးအောင်ကျူးစားခွင့်နေရနေပြီကျူးစားပွားများထုတ်မယ်ဆိုသစ္စာတရားညမရဘူးလားမရပါဘူးအဲ့တော့အခွင့်အရေးကတော့ရပြီသားဒီခွင့်အရေးကိုမယူနိုင်ရင်သစ္စာတော့မှမသိနိုင်ဘူးလို့မှတ်ပါမှန်ပါဘူးခင်သစ္စာမသိဘဲနဲ့နိဗ္ဗာန်ရောက်ချင်လို့ရပါမလားမရပါဘူးသစ္စာမသိဘဲနဲ့ဘုရားလမ်းစဉ်လိုက်ချင်လို့ရပါမလားမရပါဘူးခါဆိုဦးဇင်းတို့ကဒီကျူးစားဖို့လူတာပေါ့မှန်ပါဘူးအဲ့တော့ဒီချိန်ဒီခါမှာဦးဇင်းတို့ဒီမှာဘာလူလဲဆိုရင်ကျူးစားဖို့ပဲလူတယ်အခွင့်အရေးကအကုန်လုံးရတာပြီးသားဖြစ်တယ်မှန်ပါပါဗျာဘုရားဘုရားအလောင်းတိတ်တတ်တာမင်းသားထက်တော်ပူပူတော့ကံကောင်းနေကြတယ်မှန်ပါပါဗျာမှန်ပါမယ်လားမှန်ပါပါဗျာဘုရားတော်ထဲမှာသွားကျင်ရတာတော်ထဲမှာတော်တဲ့တော်ထွက်တယ်ဆိုတာလွယ်တဲ့ကိစ္စမဟုတ်တာမှန်ပါပါဗျာတော်ထဲမှာတော်ထွက်ပြီဆိုတဲ့နေစာထန်စာရှိပါမလားရှိပါပါဗျာဟေးဟာလာတဲလေးနဲ့နေရမယ်တစ်ပင်ရင်မှာနေရမယ်ဟောဒီဘူးမိုးရွာမရှောင်တို့ကတွေမရဘူးလားမှန်ပါပါဗျာဟောစိုးကဝေယဝိစပြည့်စုံမှာမလားအဲဆုံးခံဆုံးခံပြီးတော့စားသည့်တိုင်အောင်နင်လာငါလားဝေးကြီးမှသွားဆုံးခံရမယ်တော်တဲ့ကလောင်းတဲ့ဆုံးဘယ်မှာကောင်းနိုင်ပါမလဲအဲ့ဒါလောက်ဒီဒုက္ခရောက်မှာတော့အမျိုးမျိုးနေမှုထိုင်မှုအမျိုးမျိုးဒုက္ခရောက်မှာဘယ်ပေါင်းစုံကဒုက္ခရောက်မှာအဲ့ဒါလောက်ကိုဒုက္ခခံပြီးတော့ကျင့်ကြံပွားများထုတ်တယ်ဘုရားဆရာကောင်းသမားကောင်းမရှိတော့တော်တဲ့မှာပဲလိုက်ပြီးတော့သစ္စာတရားရှာတယ်လို့ပတ်ပါအဲ့တော့ဘုရားအလောင်းတိတ္တတာမင်းသားတဲ့ကံကောင်းတဲ့အခုလိုမိုးကတော့ဘာမဟုတ်ရောက်ရင်သူတို့စမြားကြတော့အသာလဲအသက်ဆရာသမားဆိုလဲအသာလဲအသက်တရားဆိုလဲအသာလဲအသက်ဟောတရားအခုလိုတရားနာဖို့တရားထိုင်ဖို့ကျိုးစားပွားများအထုပ်ဖို့ရိတ်သားစီဆိုလဲအသာလဲအသက်ကဆုံကဝေယဝိဇ္ဇာဆိုလဲအသာလဲအသက်ဘယ်ပေါင်းစုံကနေဖို့ထိုင်ဖို့စားဖို့တောက်ဖို့ဈာမကြီးအစားအပြည့်ပြည့်စုံလုံးလုံးလောက်ဒီလိုရိတ်သားတွေကလဲအသာလဲအသက်အဲ့တော့တရားလေအသာသေးသေးနာနာနဲ့ဟောဆရာသမားရဲ့ဘုရားနာကြီးရဲ့အတန်တော်စစ်စစ်ကြီးတွေကိုနားရတယ်။မှန်လား။မှန်ပါဗျာ။ဟောနားလိုက်ပြန်တော့လေကိုပတိတဲ့စကလုံးတစ်လုံးမှမပါဘူး။မှန်ပါဗျာ။ဟောလေပါဠိမတတ်ဘူးဘိုးဆရာတို့ကြီးလည်းပါဠိတော်မျက်စောင်းထုတ်တယ်မြန်မာစာအိမ်သုံးစားနဲ့ပြောတယ်။ပါဠိတော်လေးတွေရွတ်တာတော့နည်းနည်းပါးရှိတယ်။ဒါယောဂီတော်စီအတွက်ရွတ်တာရွတ်တဲ့ပါဠိမဟုတ်ဘူး။မှန်ပါဗျာ။ဉာဏ်ကထောက်ထားယူရတယ်လို့မှတ်ပါ။မှန်ပါဗျာ။ဉာဏ်ကထောက်ထားယူမှဒါလည်းမိုးစရော်ပြရဲ့ကျွတင်းပြီးတော့မှယန္တာကြီးရဲ့ဉာဏ်တော်နဲ့သိလို့မြင်လို့သဘောပေါက်လို့လားတော့မသိဘူးဒီလိုကျန်ကထောက်ထားတဲ့ယူနိုင်လို့သာဒီခေတ်ဒီကမှာသာသနာပြည့်တရားအင်မတန်များလေပေါ်ထွန်းတယ်မိုးစရော်ရဲ့တရားတွေကိုအတ္တမဝါရဒီလိုဆွဆွဲတာတွေကိုအဖြစ်လုပ်ငန်းတွေကိုလှုပ်တာတွေအမျိုးမျိုးတွေ့ရကြုံမဆုံရတယ်ဒီလိုကျန်ကထောက်ထားတဲ့ယူပြီးတော့ဟောကြားတော်မူခဲ့တဲ့တရားဖြစ်တော့အင်မတန်မှန်ကန်တဲ့တရားဖြစ်နေတော့ဘလို့ပဲအဖြစ်သမားတွေနဲ့ကြုံကြုံမပြတ်ဘူးယနေ့ဒီတည်တန့်ခံကန့်နေတယ်လို့ပတ်ပါမှန်ပါဗျာဒါလည်းတစ်ဖက်ကနေဦးဇုံတို့ဓမ္မတွေသဘောပေါက်ဖို့ကဒီဘိုးဆရာပြဟောကြားတော်မူခဲ့တဲ့တရားတွေကအင်ပတန်စစ်မှန်တဲ့တရားဆိုတာကိုလည်းခံငိမ်မှမှတသက်ပြပြီးသားဖြစ်ပါတယ်မှန်ပါဗျာဒါလေးကိုနားလည်ပါပါသဘောပေါက်ပါဩတို့ကတရားစစ်တရားမှန်တဲ့တူးတူးနေရပါလားမှန်ပါဒီတရားအတိုင်းပဲတည်အောင်ကြိုးစားပါများအထူးကြမယ်ဆိုရင်တို့ကနိဗ္ဗာန်ရောက်ဖို့ရောက်တော့မှာဘိုးစရဖေးအားနောက်ကိုထัจချောမှာကလိုက်နေတော့မှာဒါတို့အဓိကထားပြီးဒူးကျိုးစားဖို့ပဲလူတို့တာအားလုံးကအသာလေးအသိဉာဏ်ပဲဆာသမားဆိုလဲအသာသိဉာဏ်ပဲရေးသားဆိုလဲအသာသိဉာဏ်ပဲတရားတော်ဆိုလဲအသာသိဉာဏ်ပဲကျိုးစားပွားများအထုပ်ဖို့ဆိုလဲအသာလေးအသိဟိုဒီရွှေကျုံရေးသားရောက်တဲ့ယောဂီသမားဆိုပြီးပို့ပြီးတော့မှအသာလေးအသိဖြစ်တာကအမြဲတမ်းရာသက်ပံအထုပ်လို့ရတယ်အစာကြွေတရားပေးအစာကြွေတရားပေးအစာကြွေတရားပေးဆိုတဲ့ကငွေမလိုဘူးပေါ့ဆုံးစိတ်သွင်းစရာမလိုဘူးရိတ်တံကအစာကျွေးမယ်တရားပေးမယ်မှန်ပါဗျာစားလဲကျွေးမယ်တရားလဲပေးမယ်နေဖို့ထိုင်ဖို့လဲပေးမယ်ဘာတခုမှလူရည်သိမရှိကုညီပံမိုးထောက်ပတ်လူနဲ့ပူဇော်နေတဲ့ရိတ်တာဖြစ်တယ်ဆိုတော့ယောဂီတော်စီတွေကကံကောင်းတဲ့ယောဂီဘယ်မှာရှိမှာမလဲရှိပါဘူးဗျာဘုရားလုံးတိတ္တတာမင်းသားဒီလောက်ကံကောင်းရဲ့လားမှန်ပါဗျာကောင်းခဲ့ပါဘူးဒါကြောင့်ဝိဇ္ဇရောဓမ္မတွေကကျိုးစားဖို့ဒီတခုပဲစိုက်ထုတ်လိုက်ပါမှန်ပါဗျာကျိုးစားလို့ဖို့လေးတခုစိုက်ထုတ်လိုက်ရင်ကိုလူချင်းနဲ့နေမယ်ရပြီသားအခုကြတော့ဦးဇင်းတို့ဓမ္မတွေကဘာတွေဖြစ်နေလဲဆိုတော့ဒါလေးလည်းသိအောင်မြန်သဘောပေါက်အောင်ဟပ်ပြီးတော့မှပြောရမယ်ဆိုရင်အခုရင်ကတော့ရတာတော့သိကြတယ်မှန်ပါဗျာမသိကြဘူးလားသိကြပါဗျာ
အဘွေရရတော့တည်ကြတယ်ဆံတော်သမောင်းနဲ့တွေ့တာလည်းမသိကြဘူးလားသစ္စာတရားကိုမြန်မာစကားအသူစကားနဲ့လွယ်လွယ်ကူနားတော့လည်းမသိကြဘူးလားဟောသစ္စာသိဖို့လည်းလွယ်လွယ်ကူနားတော့မသိကြဘူးလားဟောကြိုးစားဖို့ဆိုတယ်လွယ်လွယ်ကူအဲ့ဒါကြိုးစားနိုင်တာမသိကြဘူးလားဟောတခါသစ္စာသိတဲ့ဉာဏ်ကြီးကိုရပြီဆိုတော့လေဟောအပေတကလည်းပြေးပြီးသားအပေတကပြေးဖို့လည်းလွယ်တယ်မှန်လားတခါဗုဒ္ဓဘုရားရဲ့လမ်းစဉ်ကိုလည်းဖို့လည်းလွယ်တယ်ဘုရားဘုရားရဲ့ကျင့်စဉ်ကိုကျင့်ကြံပါများထုတ်ပါလေလွယ်တယ်အကုန်လုံးဥစ္စာတွေပါတယ်လွယ်လွယ်ရာကြီးပဲဘုရားဘုရားလောက်မှာခက်တဲ့တာခက်ပြီးခဲရင်ခက်ပြီးခဲရင်ခက်ပြီးခဲရင်အဲ့လောက်ကြည့်ကိုကြိုးစားပါများအထုတ်ခဲ့တယ်ဘုရားဓမ္မဥစ္စာတွေဓမ္မတွေကဘုရားလောက်တဲ့ကံကောင်းတဲ့ပုဂ္ဂိုလ်တွေဆိုတော့ပဲပေါင်းစုံကပြည့်စုံတယ်အထုတ်မှုလေးတက်တက်ပဲလူတော့တယ်အထုတ်မှုလေးအားဆိုင်လိုက်ရင်နိဗ္ဗာန်ရောက်ပြီးသားပုဂ္ဂိုလ်တွေဖြစ်တယ်ဟဲဒါပေမဲ့လို့ဘာတွေဖြစ်နေလဲဒါလေးတွေသိဖို့လိုတယ်ကိုယ်ဖြစ်စင်နေဟပ်ပြီးတော့မှသဘောပေါက်ဖို့လိုတယ်ဒါဝိဇ္ဇရဓမ္မတွေကိုအပြစ်ပြောဖို့မဟုတ်ဘူးအပြစ်ပြောမှလည်းမဟုတ်ဘူးအပြစ်ပြောတဲ့ပြောတဲ့စကားလည်းမဟုတ်ဘူးဖြစ်စင်အမှန်ကိုသိဖို့ပြောတာဒါဆိုခွင့်အရေးကောင်းတော့ရနေတာမသေးကြဘူးလားအဲ့ဒီခွင့်အရေးတွေကိုမယူနိုင်ဘူးဖြစ်တယ်ယောဤတော်စီဘက်ကအခွင့်အရေးဒီအခွင့်အရေးသိရမလို့တရားတဲ့အခွင့်အရေးကိုမယူနိုင်ဘူး။အဲတခါတည်းသိချင်းတရားကလည်းဘယ်ချင်းသိမှမသိဘူး။ဘယ်လောက်ခက်နေလဲဆိုတာ။အခွင့်အရေးကလည်းရနေပြီ။ရနေရင်လည်းဒီအခွင့်အရေးကိုဟာလာကိုကမရရအောင်မယူနိုင်ဘူး။ဘာတွေကတားဆီးနေလဲ။ဟောကိတန်တွေကတားဆီးနေတယ်။ခနောကတန်ဟောစင်တွေကတော်နေတယ်။မှန်လား။မှန်ပါတယ်။တန်ဟောစင်တွေကတော်နေတယ်။လူကလူတန်ဟောစင်တွေအမှန်တရားလုံးနဲ့ကိုခန္ဓာကိုယ်လည်းလူတန်ဟောစင်တွေကများတယ်။စနိခေမဘောမလည်းသူတန်ဟောစင်နဲ့များတယ်။အကမွေးထားတဲ့သားတွေသမီးတွေဘောမလည်းလူတန်ဟောစင်နဲ့များတယ်။အဲလူတန်ဟောစင်ကျိုးတွေကအထက်တက်ချီနောင်ထားတဲ့ခါကျတော့ရုံးထက်ဖို့ကအရခက်တယ်။မှန်ပါပါဗျာ။ဘလို့တန်ဟောဖို့ကောင်းလဲဆိုတာ။မှန်ပါ။ဒါဝိဇ္ဇရဓမ္မတွေကိုယ့်ကိုယ်ကိုတန်ဟောဖို့ဒါတွေကိုသိဖို့မြင်ဖို့သဘောဖို့ပြောတာ။မှန်ပါပါ။အခွင့်အရေးတော့မရဘူးလား။ရပါပါ။အခွင့်အရေးရနေပြီးတော့မှကိုချီနောင်ထားတဲ့ကျိုးတွေကများများနေတော့ရုံးထက်ဖို့ဆိုအရခက်တယ်။အချင်းအောင်ကြားတဲ့ကျိုးတွေကလည်းကိုယ့်ရဲ့တသက်တာချီတောင်ခဲ့တာကိုယ့်ရဲ့တန်းနဲ့မြဒီချီကျိုးတွေကချီတောင်ပြီးသားမိမိကိုမိမိချီတဲ့ကျိုးဇနီးခင်မဟာလာချီတဲ့ကျိုးသားသမီးတွေချီတဲ့ကျိုးပြည်စည်းဥစ္စာတွေချီတဲ့ကျိုးအမျိုးစုံသောကျိုးတွေကတန်ဟောစီကျိုးလို့ခေါ်တာပေါ့အဲတန်ဟောစီကျိုးတွေကမျိုးမျိုးချီတောင်ထားတယ်ဦးဇင်းတို့ဓမ္မတွေပါချီတောင်ထားခါကျတော့ဒီကျိုးတွေဖျက်တော့ဖို့ဆိုတာမလွယ်ဘူးအဲကျိုးတွေကိုဖျက်ပြီးတော့မှကိုလူချင်းတဲ့ကျိုးသားပေါ်မှာအထုပ်ဖို့လုပ်လို့ရတာမှန်ပါပါအခုဦးဇင်းတို့ဒီမှာကလာပြီးတော့ရေးတာရောက်လာတယ်ဟာဒီပြည့်တော်ကိုကြိုးမကြည့်တော့ဘူးရေးတာရောက်လာပြီတရားအထုပ်မယ်တရားနာမယ်နားပြီးတော့တိအောင်ကြိုးစားမယ်ကြိုးစားပြီးတာနဲ့ပေါ်မှာအထုပ်မယ်အထုပ်တာဒီပြည့်တော်နေ့မှရောက်ပြီပေါ့အရင်မဲပြောတဲ့တန်ဝန်ကြီးကြိုးဆိုဒီပြည့်တော်ပဲရှိပါမလဲအမှတ်တမဲ့အဲ့လိုထဲရတယ်မှန်ပါပါဒါမှမဟုတ်ကြိုးတန်းလက်နဲ့ပါမှန်ပါပါဦးဇင်းတို့ဒီမှာရေးတာလာတယ်ကြိုးဖြတ်ပြီးလာတာဟုတ်ရဲ့လားဟုတ်ပါပါတန်းဆိုဒီကြိုးတွေဖြတ်ခဲ့ရဲ့လားဘာနဲ့ဖြတ်မလဲဖြတ်เสียလည်းမရှိဘူးလေဖြတ်เสียလက်နဲ့လည်းမရှိဘူးဖြတ်အကောင်မလည်းမသိဘူးမှန်လားဖြတ်เสียကောင်လည်းဖြတ်အကောင်မလည်းမသိဘူးဟာလားဖြတ်เสียလက်နဲ့လည်းမရှိဘူးဟာလားဖြတ်လည်းမဖြတ်ဘူးကျိုးတန်းတန်းလာခဲ့တာမှန်ပါပါဒီကလပ်တောင်းစီကျိုးတွေကခြေတန်းလန်းတောင်းစီကျိုးတန်းလန်းနဲ့လာခဲ့ကြတာမှန်ပါပါအဲ့တော့တရားနာတယ်ခုနှစ်ရက်တရားစခန်းဝင်တဲ့ခုနှစ်ရက်ခွင်းနေပြီးတဲ့ဒီကျိုးကဆွဲလိုက်ပါဆွဲရတယ်ဒီမှာနေလို့ရသေးလားရပါပါဘုရားတောင်းဝစီကျိုးကတန်လန်းကြီးပါလာဘူးဟောတောင်းဝစီကျိုးတွေကဆွဲပြီးဇတိကျိုးကဆွဲမယ်ခင်မိုးကျိုးကဆွဲမယ်တားကျိုးကဆွဲမယ်တပီးကျိုးကဆွဲမယ်စီဝါဥစ္စာဟာလာလုပ်ငန်းကံကံကျိုးတွေကဆွဲမယ်စီပီစီဥစ္စာတွေကဆွဲမယ်ကျိုးပေါင်းများစွာလမ်းပလန်လဲဆွဲလိုက်ခေါ်သွားပြီတော့ပြန်မယိုးတော့ကိလေသာဒေါ်တဲ့ဘုရားဘုဆိုဝိဇ္ဇရဓမ္မတွေကအရင်ကျိုးစားကျင့်ကြပါပေါ့နော်ကိုယ်ဥစဉ်ပြောပြလိုက်တယ်အခုဆိုလို့ရှိရင်ဘလောက်အခွေရည်တွေရလိုက်တယ်အခွေရည်ကောင်းကြီးတွေရနေတာစူးစမ်းလိုက်ရင်ဒီမှာရောက်ပြီသားဟောဆရာသမားဆိုလဲမြန်မာသားရေသူစားနေဟောတယ်ဆရာသမားပါဠိရွတ်တော့မဟုတ်ဘူးပါဠိတွေဘလောက်ပဲတက်တာပါဠိရွတ်တော့မဟုတ်ဘူးမြန်မာသားရေသူစားနေနားမလဲနားလဲဟောတယ်စားတယ်ကပြောလိုက်တယ်ဒေါဂီစာပေတလုံးမှမတက်ဘူးဝါတော့မရည်တယ်လဲလာခဲ့ကွာလောဘဒစာပေတော့တောက်မတက်မှာမဟုတ်ဘူးကိုလာခဲ့အဲ့ဒါလူပြင်းတော့မပြင်းနဲ့ဖြင်းကျင်တော့ဖြင်းလာခဲ့မင်းတို့ခန္ဓာမှာရှိတဲ့တရားကိုမသိတရားပြောမယ်ဟောမယ်ဒီလူဆရာတော်သမားကောင်းနဲ့တွေ့ရတာမှန်ပါပါ
အခွင့်အရေးတော့ဦးစင်းပြောလိုပဲအမြဲတမ်းကိုကောင်းပါတယ်အခွင့်အရေးကောင်းတယ်အမြဲတမ်းရကြပါတယ်ဒါမှမဟုတ်ဒီအခွင့်အရေးတွေကိုယူနိုင်ဖို့ဆိုတာအရင်ခက်တယ်မှန်ပါပါဘုရားမှန်ပါပါဘာဖြစ်လို့ဆိုအဲ့ဒီတန်ခိုးစင်ကျိုးတွေကြောင့်မှန်ပါပါဘာလို့ဒီခုနှစ်ကလေးကျူးစားလို့လည်းနေပြန်ရောက်တာမှာမဟုတ်ပဲဒီခုနှစ်စကန်းပွဲဆိုတာဥပနိဒ္ဒခံယူတဲ့ပွဲသစ္စာတရားဆိုတာဘာလို့သစ္စာတရားလို့ခေါ်လဲဆိုတာသိဦးမြင်သဘောပေါက်အောင်လောက်နားလည်သဘောပေါက်လွယ်တဲ့ပွဲတခါဝိပဿနာလုပ်ငန်းစီကိုဘယ်လိုလုပ်ရတယ်ဘယ်လိုခံရတယ်ဘယ်လိုအားထုတ်ရတယ်ဒါလေးကိုဥပနိဒ္ဒခံယူတဲ့ပွဲဒါလောက်ဒီအဆင့်လောက်ပဲရှိတယ်ခုနှစ်စကန်းပွဲဆိုတာနိဗ္ဗာန်ရောက်ကြိုးစားလို့မရဘူးအဲဒီတော့ကြောင့်ကြိုးစားလို့မရဥပနိဒ္ဒခံယူခံပြီးတာနဲ့တခါတန်ဆိုးစီကျိုးကဆွဲလိုက်တော့ပြန်ပြန်မလားပြန်ပြန်အဲ့ဒါတောင်းဝစီကျူးတွေနဲ့ချီအားလဲချီနှောင်းပြီးချီနှောင်းချီနှောင်းပြီးတက်ကတက်ကချီတက်ကတက်ကချီအဲ့တော့ကိရသာတော်မှာတဏှာလောဘဝိတမလောဘနဲ့တာယသိမိစီဝါယီစီဝါယီချမ်းသာယီနဲ့ပြန်လို့ရပြန်ဒီခုနှစ်ကလေးအတုခဲ့တယ်ခုနှစ်ကလေးတိခဲ့တယ်ဒီခုနှစ်လေးနာခဲ့တယ်တရားတွေကုန်ပြန်သူတို့ပြတ်မနေဘူးလားအဲ့တော့နောက်တစ်ပတ်ဟာစကန်းပွဲကလာစီရှိတယ်နောက်တစ်ပတ်လာနိုင်လားလာနိုင်မလားနိုင်ပြန်ဘူးဟာဟိုးနောက်တစ်ပတ်ကျမှလာမယ်ဟိုးနောက်တစ်ပတ်ကောလာနိုင်မလားလာနိုင်ဘူးအဲ့လိုတွေဖြစ်ကုန်ရောဟိသာနဲ့ဟိသာတို့ရောက်ပါရဲ့ဟိသာနဲ့နောက်တစ်ပတ်ပြန်သွားပြီဝေးတဲ့ဝေးဝေးတဲ့ဝေးဝေးတဲ့ဝေးအဲ့လိုပဲဝေးဝေးတဲ့တည်သွားရင်ဘယ်လိုလုပ်ကြမလဲခုကျူးတဲ့မှာပေါ့မှန်ပါပါအပယ်ရောက်မှာပေါ့မှန်ပါပါချက်စက်မကောင်းလားကောင်းပါပါအခွင့်ရပြီးတော့မှအပယ်ရောက်တာကနာတယ်မှန်ပါပါစားတဲ့ကကိုခွေရတရွေးသားမှမရဘဲနဲ့အပေရောက်တာကမဆမ်းဘူးသူတဲ့သူတဲ့ထပ်နာစရာမရှိတော့ဘူးကိုကအခွင့်အရေးရပြီးနိဗ္ဗာန်ရောက်ဖို့အခွင့်အရေးကိုရပြီးသားမှမယူလဲရဘဲနဲ့မကြိုးစားခွင့်မရလဲဘဲနဲ့ပြန်ပြီးတော့အပေရောက်ရတယ်ဆိုတော့အဲ့ဒါကပူပြီးတော့မှနာတယ်မှန်ပါပါဒါမျိုးတွေဒီမှာတိအောင်မြောင်သဘောပေါက်ပြောနေတာနော်တရားဟောနေတာမဟုတ်သေးဘူးတရားတစ်လုံးမှမပါသေးဘူးတည်တည်တည်တဲ့တရားဓမ္မလေးတွေကိုပြောပြနေတာအခွေရေးတွေတော့ဦးစင်းပြောတဲ့အခွေရေးတွေရမထားဘူးလားရပါပါဘုရားရတယ်လေဟောသားဥစီဂျူးတွေကလည်းတန်လန်းကြီးပါမလားဘုရားပါပါဘုရားထားလာတယ်အဲ့ဂျူးကဆွဲမှာပေါ့မှန်ပါပါအချိန်တိုင်းဂျူးဆက်မယ်ခုနှစ်ရက်ဆိုလို့ခုနှစ်ရက်မှာဂျူးတွေကမဆွဲဘဲနဲ့လွတ်ထားသေးတာဟောခုနှစ်ရက်လို့ပြောသွားတယ်အဲ့ခုနှစ်ရက်ထိမှာတော့မဆွဲသေးဘူးခင်သွားပါစေသွားပါစေဘယ်တော့ပဲဂျူးစားပါစေဟောခုနှစ်ရက်ပြည့်တာနဲ့ဆွဲထုတ်လိုက်ပါဆွဲရတဲ့ပြားပြန်အဲ့လိုလည်းပဲနောက်တစ်ခေါက်ရောက်ဖို့ဆိုတာခက်သွားပြန်။မှန်ပါဗျာ။တဘောပါရဲ့လား။မှန်ပါဗျာ။ဆိုတော့ဒါကြောင့်မလို့ဒီခေတ်ဒီကံလည်းဘုရားဘာသာကိုယ်တဲ့လူမျိုးတွေဟာအခွင့်အရေးတော့ရကြပါရဲ့။အဲ့ဒီခွင့်အရေးကိုရအောင်မယူနိုင်ဘဲနဲ့တလေနဲ့အဲ့တန်ဝန်းစီဂျိုးတွေနဲ့တက်ကချီနှောင်ချီနှောင်ပြီးတော့မှရုပ်ပထွက်နိုင်တဲ့ဘဝတွေရောက်ပြီးတော့မှနေမြူရတယ်။အပေရောက်ရတယ်။အင်မတန်ကိုဆူးလို့နေလို့မှတ်ပါအဲ့ဒါကြောင့်ဒီပြည်တော်တို့တန်ဝန်စီကြိုးတွေဒီပြည်တော်ဘာနဲ့ဖြတ်မလဲသိမလို့လားမှန်ပါဗျာအဲ့ဒီသိဖို့အတွက်အခုလိုတရားဝင်နေလို့ပါပါမှန်ပါဗျာအဲ့ဒီတန်ဝန်စီကြိုးတွေကိုဘယ်လိုဖြတ်မလဲအဲ့ဒီကြိုးတွေကဘယ်လောက်တော့ဒုက္ခပေးနေတာဘာကြောင့်မလို့ဒုက္ခတွေရောက်နေတာဘယ်လိုတွေဒုက္ခပေါ်နေတယ်ဘယ်လိုတွေဒုက္ခရောက်တယ်အဲ့ဒီဒုက္ခတွေကလွတ်အောင်ဒီတန်ဝန်စီကြိုးတွေဘယ်လိုဖြတ်မလဲဒါတွေကိုဖြတ်နိုင်မလဲလက်နဲ့တွေကိုပေးမလဲအတရားဒီတရားစကားဝင်နေဘိုးဆရာတို့ပဲဒီတရားစကားဝင်နေဘိုးဆရာတို့ပဲဥပနိဒ္ဒေကိုခံယူတယ်ဆိုတာကအဲ့လိုလက်နဲ့ကောင်းနေရဖို့အတွက်တန်ဝန်စီကျူးတွေကိုဖြတ်နိုင်ဖို့အတွက်မလားမှန်ပါပါဒိဋ္ဌိကွာဖို့အတွက်တန်ဝန်စီဆိုတာဒိဋ္ဌိပဲဒိဋ္ဌိဆိုတာတန်ဝန်စီပဲအတူတူပဲမှန်ပါပါမြန်မာစကားစကားလုံးတွေကကွဲပြားနေတာမလားကွဲပြားနေတာဟောဒိဋ္ဌိလို့ပါဠိလိုပြောတာဒိဋ္ဌိဆိုပြီးရတာမြန်မာစကားကြတော့ဟိုဒိဋ္ဌိလည်းပါတယ်တန်ဝန်စင်ဆိုတာလည်းပါတယ်မှန်လားမှန်ပါပါဘုရားအဲ့ဒါလိုမျိုးစုံဘယ်ဘောစုံကကျိုးတယ်ကြီးတာဝင်မှန်ပါပါဒါလေးကိုကိုကျိုးကိုဖြတ်မယ်အဲ့ကျိုးကဘယ်လိုရှိတာလဲကိုချီကိုကျိုးကိုချီတာဝင်မှန်ပါပါမှန်လားမှန်ပါပါဖတ်ကြလားပတ်မစတဲ့ကငါတို့ရဲ့ကြောင့်မပုတ်သွားလို့ဟာလို့ကျိုးကိုကျိုးကိုချီလိုက်တယ်ကိုခန္ဓာကျိုးကိုကချီလိုက်တယ်ငါစတိငါခင်မောကျိုးတွေထက်ချီငါသားငါသမီးအပြစ်စီငါဥစားဟိုဂျူးတွေမျိုးထက်တာချီတာအဲ့ဒါတောင်းဝစီဂျူးတွေမဟုတ်လားဟုတ်ပါဘူးဂျူးတွေအဲ့တော့ဒီကိုခန္ဓာကိုချီတဲ့ဂျူးအရင်ဖြတ်ပါပါကိုခန္ဓာကိုတောင်းစီဂျူးတွေတွေ့ချီတောင်းထားတယ်အဲ့ကိုခန္ဓာကိုချီတဲ့ဂျူးအရင်ဖြတ်ပါပါခန္ဓာမှာတွေ့ရတဲ့ဒိဋ္ဌိကိုအရင်ခွာပါပါခန္ဓာမှာတောင်းစီဂျူးလည်းမရှိဘူးဒိဋ္ဌိလည်းကွာသွားပြီဘာဒိဋ္ဌိမှလည်းအစွဲမရှိတော့ဘူး
ဆွေဇနီးခင်မုန်းပေါ်မှာဆွဲဦးမလားဆွဲပါပါဘုရားသားသမီးပေါ်မှာဆွဲဦးမလားဆွဲပါပါဘုရားပစ္စည်းဥပါပေါ်မှာဆွဲဦးမလားဆွဲပါပါအဓိကဒီကုခန္ဓာပဲကုခန္ဓာမှာဆွဲနေတဲ့တန်ဝစီကျိုးကုခန္ဓာမှာဆွဲနေတဲ့ဒိဋ္ဌိကျိုးဒါတွေကိုဖြတ်နိုင်မယ်ဆိုကျိုးအလုံးပြတ်တယ်လို့မှတ်ပါအဲကျိုးပြဲမှာအပေကလွတ်တာသဘောပါရဲ့လားအဲ့တော့အားလုံးကတည်သွားတယ်ဒီကျိုးတွေချီနှောင်ပြီးတော့တည်တယ်ကျိုးတုတ်ရဲသားနဲ့တည်တယ်ဒါဆိုအပေကလွတ်လို့သွားစားရှိမလားရှိပါပါအပေမှာကြည့်မယ်ဒိဋ္ဌိမှာမခွန်နိုင်အပေကအပေရောက်မယ်ဒိဋ္ဌိကိုခွန်နိုင်အပေကပိတ်တယ်အပေကလွတ်တယ်ဒါလို့ပြောတာဒိဋ္ဌိဆိုတာတန်ဝစီကျိုးတန်ဝစီကျိုးဆိုတာဒိဋ္ဌိကျိုးပဲရှင်းရှင်းလားရှင်းပါပါအဲ့ဒါကိုဘာနဲ့ဖျက်ရမလဲသစ္စာတည်တဲ့ဉာဏ်ရအောင်ဘယ်လိုယူမလဲအဲ့ဒါဒိဋ္ဌိကဘယ်လိုခွာမလဲဒါလေးကစပြီးတော့ခုခုနှစ်တာတွေ့မှာဘုရားတော်ပြည့်ရဥပ္ပန္နိတ္တတွေအားလုံးပေးမှာဖြစ်တယ်မှန်ပါပါဒါဥစ္စာတော်ဓမ္မတွေရတဲ့ခွင့်ရလို့ရအောင်ယူကြမှာဒဇက်မက်မက်ကျူစာပွားများအထုဖို့လိုတယ်မှန်ပါပါရတဲ့ချိန်လေးမှာကိုရသလောက်အတတ်နိုင်ဆုံးကျူစာပွားများအထုသွားကြမှန်ပါပါဘုရားတော်ဓမ္မတွေအခုလိုတရားစခန်းဝင်ရောက်လာတာယောဂီဒီချင်းချင်းတယောက်နဲ့တယောက်မိတ်ဆွေဖွဲ့ဖို့လည်းမဟုတ်ဘူးမှန်ပါပါမလားမိတ်ဆွေတစ်တည်းရှာဖို့လည်းမဟုတ်ဘူးမှန်ပါပါဒါရီသမီးစီကလည်းစီးပွားရေးတွေဆွေးနွေးတိုင်ပွဲဖို့လည်းမပါဘူးမှန်ပါပါမိမိကိုမိမိကယ်တင်ဖို့ပဲပါတယ်လို့မှတ်ပါမှန်ပါပါသစ္စာရဲ့နာမည်သိအောင်ကြိုးစားမယ်သစ္စာသိအောင်ကြိုးစားတယ်လည်းမိမိကိုမိကယ်တင်တာပဲမှန်ပါပါဘုရားလမ်းစီကိုလိုက်နိုင်အောင်ကြိုးစားတယ်လည်းမိမိကိုမိမိကယ်တင်တာပဲနိဗ္ဗာန်ရောက်တဲ့ကျင့်စဉ်တို့ကျင့်ကြံပွားများထုတ်တာလည်းမိမိကိုမိမိကယ်တင်တာပဲအဲ့လိုကဲတင်တဲ့အလုပ်ကိုပိုင်ပိုင်နဲ့ကျူးစာပွားများအထုနိုင်မှလည်းမိမိကိုမိမိကဲတင်နိုင်မှာပေါ့။ဒါဆိုကိုယ့်ကိုကဲတင်ပြီးတာနဲ့ဟာအိယဇတိခင်မကဲတင်ရည်သည်ပါနဲ့ဖေရရမလား။ရပါဘူး။ဒါရီသမီးတွေကြံသေးတယ်ဖေရသားသမီးတွေကဲတင်ညီမသေးတွေရမလား။ရပါဘူး။ဖေရဝင်သူတို့ကလည်းသူတို့ခန္ဓာနဲ့သူတို့ကျူးစာမှလည်းသူတို့လွတ်မှာပေါ့။ကိုကလည်းကိုကျူးစာမှလွတ်မယ်သူတို့ကလည်းသူတို့ကျူးစာမှလွတ်မယ်။သူတို့နဲ့ကိုနဲ့ဆိုင်လား။ဆိုင်ပါဘူး။သူတို့နဲ့ကိုနဲ့ကဘာမှဆိုင်တာမဟုတ်ဘူး။ကိုယ်လည်းကိုယ်เจ้าနဲ့ကိုယ်ကျိုးသူတို့ကလည်းသူတို့เจ้าနဲ့သူတို့ကျိုးဒီပစ္စုပ္ပန်မှာလာပြီးတော့တွေ့တယ်ကြုံတယ်ဆုံတယ်ဆိုတော့အတိတ်ကအကြောင်းတရားမကင်းလို့မကင်းရမကင်းကြောင်းလေးပဲပါတယ်ကျန်တာဘာမှပါဘူးသူလည်းသူเจ้าနဲ့သူလူဖြစ်တယ်ကိုယ်လည်းကိုယ်เจ้าနဲ့ကိုယ်လူဖြစ်တယ်မှန်လားဒါမှမဟုတ်လာပြီးတော့တွေ့တယ်အဖေရဲ့အမေရဲ့လာတွေ့တယ်ကြုံတယ်ဟောဇနီးရဲ့ခင်မွေးရဲ့လာပြီးတွေ့တယ်ကြုံတယ်ဟောတခါသားသားရဲ့တပည့်ရဲ့လာပြီးတော့တွေ့တယ်ကြုံတယ်ဆုံတယ်ဒါနေကမကင်းရမကင်းကြောင်းမြတ်တာပါတယ်ဟာမအဓိကအကြောင်းတရားမပါဘူးမကင်းရမကင်းကြောင်းလေးတွေပါလို့လည်းလာပြီးတော့တွေ့တယ်ကြုံတယ်ဆိုနေသူနဲ့ကိုယ်နဲ့ဘာမှမဆိုင်ဘူးကိုယ်လည်းကိုယ်ပြိဿသဘောပဲလမ်းကြောင်းနဲ့ကိုယ်သွားတည်တဲ့ဒီသွားသူလည်းသူ့ပြိဿသဘောပဲလမ်းကြောင်းသွားတည်တဲ့ဒီသွားဟောစနိခေမောလူချင်းပေါင်းလို့ရတယ်ရတယ်လူချင်းပေါင်းနေရတယ်လေဇင်မရတယောက်ပေါင်းနေရလူချင်းပေါင်းလို့ရတယ်ပြိဿသဘောပဲချင်းပေါင်းလို့မရဘူးဒါကိုပြောတာပရိသတ်တို့ဘာပဲကြောက်လို့ရမလားမရဘူးလူချင်းတော့ပေါင်းလို့မရဘူးလားရတယ်အဲ့လေမြတ်တဲ့ကိုရှင်းပြလို့ကြည့်လိုက်လေဇနီးကလည်းဇနီးပရိသတ်တို့ဘာလမ်းကြောင်းအတိုင်းဇနီးကသွားနေတာသူ့ကြောင်းနဲ့သူ့ကျိုးသူ့ကြောင်းနဲ့သူ့ကျိုးသွားတယ်ခင်မိုးလို့တဲ့လူတွေသူ့ကြောင်းနဲ့သူ့ကျိုးသူ့လမ်းကြောင်းသူလျှောက်ကိုလမ်းကြောင်းကိုလျှောက်လမ်းကြောင်းချင်းရောထုတ်လို့မရဘူးပရိသတ်တို့ဘာချင်းပေါင်းလို့မရဘူးသူဇနီးမှာအတိတ်ကအကြောင်းတရားမကောင်းတဲ့အကြောင်းတွေပါလို့မကောင်းကျိုးတွေပြီးတာခင်မိုးနဲ့ဆိုင်လားဆိုင်ပါဘူးခင်မိုးကြီးကဝန်ခံလို့ရမလားရပါဘူးဆရာတော်ကတော့တောင်းနေတော့လောကကြီးပြောခဲ့ကြမှာပေါ့အမေကချစ်ပါတယ်ခင်မားတယ်တွေ့တာပါတယ်တက်တာပါတယ်မင်းကိုအသက်ပေးပြီးတော့ချစ်ပါတယ်မင်းနဲ့ပတ်သက်ပြီးအသက်ပေးသေးပေးရပေးရအဲ့ဒါတည်းကအပူတွေလောကကြီးဆရာယူပြီးရှင်းနေပြောခဲ့တာအဲ့ဒါလောကလို့ခေါ်တယ်အခုဇနီးတွေကသူ့အကြောင်းတရားမကောင်းလို့မကောင်းကျိုးတွေပြီးခံတယ်ခင်မိုးကဝန်ခံလို့ရမလားရပါဘူးဝေခံလို့ရရင်ရောဝေခံမမလားခံပါဘူးပရမပြောတယ်ရှာယူပြီးကြည့်တယ်လောကတွေချော်ခဲ့တာသဘောပါရဲ့လားအေးဒါလေးတွေကိုနားလဲပါသဘောပေါက်ပါကိုကြောင်းတဲ့ကိုအခုယောဂဗျာတွေရတယ်ဟောဇနီးမှာယောဂတွေရတယ်ခင်မောကယောဂမရှိဘူးသူ့အကြောင်းတရားပါလို့ဇနီးကသူ့ယောဂရခင်မောကလည်းသူ့အကြောင်းတရားပါရင်ယောဂတွေရမှာပဲယောဂဗျာတွေထူပြောတာကစယောဂဗျာရှိတာမရှိတာကစကိုကြောင်းတဲ့ကိုကျိုးသူ့အကြောင်းနဲ့သူ့ကျိုးမှန်ပါပါခင်ဗျာတခါတွေ့တဲ့ကြုံတဲ့ဆုံတဲ့လောကရံနေအမျိုးမျိုးတွေ့ရကြုံရဆုံရတယ်ခလုတ်တိုက်တကားစပေါ့အမျိုးမျိုးဒီခန္ဓာကြီးရတယ်ခင်ဗျာကတွေ့တဲ့ကြုံတဲ့ဆုံတဲ့ကိစ္စမှန်သမျှအဲ့ဒါတွေကိုယ့်ရဲ့အကြောင်းနဲ့ကိုကျိုးပဲ
ဒါမဲ့လို့ဘလို့အကြောင်းတရားပဲဖြစ်ဖြစ်ဘလို့တွေ့ရဲ့ကြုံကြုံဘလို့ပဲလောကန္တနေပဲဆုံဆုံအကြောင်းတရားမပါဘဲနဲ့တော့ကျူတရားမဖြစ်ဘူးဟောဘုရားဘုရားကအဲ့တလုံးလေးကိုလက်ကြိုက်ထားမလို့ဟောတဲ့တရားလို့မှတ်လိုက်ပါအကြောင်းတရားပါရင်အကျိုးပေးမယ်အကြောင်းတရားဘလို့လုပ်ခဲ့တဲ့အကြောင်းတရားကိုလုပ်ခဲ့တဲ့အကြောင်းတရားကိုလုပ်တဲ့အကြောင်းတရားဒီဘလို့တဲ့ကျူလဲကိုတဲ့ကျူပရိစ္ဆေသဘောမဲ့လွတ်တဲ့တရားရှိလားရှိပါပရိသတ်သဘောပဲလမ်းကြောင်းတိုင်းသွားနေတာဥစ္စရဓမ္မတွေလည်းခုထိတန်ရောက်လာတယ်ပရိသတ်သဘောမဲ့လည်းရောက်လာတာအကျောင်းတရားပါလို့အကျိုးပေးလာတာအကျောင်းတရားမပါတဲ့ပုဂ္ဂိုလ်ရောက်ကိုမရောက်ဘူးထိတန်လာခြင်းနဲ့စိတ်လည်းမရှိဘူးလာလည်းမလာဘူးရောက်လည်းမရောက်ဘူးအကျောင်းကြောင့်အကျိုးအရာခိုင်သိသောတရားအလုံးသည်အကျောင်းကြောင့်အကျိုးဒါလေးကိုနားလည်ကြပါသဘောပေါက်ကြပါမှန်လားကျုံတို့ကြိုက်တို့လေးဟူသောတရားစကားဝင်တဲ့ယောဂီအသက်30နဲ့3ယောက်ပဲရှိတယ်အရင်နေတယ်ဒါအမြဲတမ်းစိတ်သာကြီးမလို့အမြဲတမ်းယောဂီတွေရှိနေလို့အခုလိုမျိုးဓမ္မယုံဟလာကြည်ရကြည်တာရှုတာဖြစ်တာအဲ33ယောက်ကလေးနဲ့ဘယ်လိုတရားဟောမလဲတော်တော်ခက်တာเนาะဘုရားတော်လည်းဓမ္မယုံအပြည့်ဟောနေကြဆိုတော့တော်တော်ခက်တော်မှာစကားမွေးတော်မှာဖြစ်မှာမဟုတ်တော့ဘူးအဲ့ဒါလောက်ဘာကြောင့်ရှားလဲလူတွေဘာကြောင့်တရားမဝင်နိုင်တယ်လဲဒါတွေကဘာတွေလဲအကြောင်းအကျိုးပေါ့ပရိသတ်သမုပ္ပါပဲဘာမှတွေးမနေနဲ့ပရိသတ်သမုပ္ပါဟောသူကြောင့်တရားပါလို့သူကြောင့်တရားငါတို့ကြောင့်တရားပါလို့ငါတို့ရောက်တယ်ငါတို့ကြောင့်တရားပါလို့လေးမှာငါတို့ကျူးစားဝေရတယ်ကျူးစားဝေရတယ်မှာကျူးစားမယ်အကြောင်းကြောင့်ကျူးကြည့်ပဲအဲတို့ကြောင့်တရားကိုရင်တော့တို့ရောက်မှာမဟုတ်တော့ဘူးကြောင့်တရားမကုန်လေးလာရောက်တယ်ကြောင့်တရားရှိတုံးလေးရောက်တယ်ကြောင့်တရားကျိုးပင်းတုံးလေးရောက်တယ်ဒီကျိုးပင်းတုံးလေးအခိုက်အတန့်လေးမှာကိုကျူးစားမှာကိုရမယ်ဒါလေးကိုအခွင့်အရေးယူတော့ဓမ္မရအောင်ကျူးစားဖို့လိုတယ်ဓမ္မပါရလားအဲ့ဒါလောက်ထိကိုသဘောပေါက်ထားဖို့လိုပါတယ်။တရားစကားဝင်နေဆိုတာအပြောဝင်တဲ့လူတယောက်မှမပါဘူး။မှန်ပါဘူး။မှန်လား။ဆိုတော့ပြောလို့တရားတွေကပွေးစီဖွဲ့ပြီလည်းမဟုတ်ဘူး။အပေါင်းအသင်းတွေဖွဲ့ဖို့လည်းမဟုတ်ဘူး။တိုင်းဒီပီစီပွားရေးဆွေးနွေးဖို့လည်းမပါဘူး။ကို့အလုပ်ကို့ကဲတင်တဲ့အလုပ်။ဒီနေ့တရားတပွဲနားလိုက်တယ်။နားရတရားတိတယ်နဲ့ခန္ဓာတဲ့ထက်။ခန္ဓာမှာရှိတယ်ရှိနေပြန်တိုက်။တိုက်ကြည့်ကြိုက်ကြည့်နှလုံးသွင်းပြီးနေလိုက်ပါ။ဒါကိုတရားနဲ့နေတယ်လို့ခေါ်တယ်။ကျွန်တော်တို့တယောက်ဆောင်တယောက်သွားတယောက်ခန်းတယောက်သွားတရားတွေပြောအလပိစီတွေဖွဲ့အဲ့ဒါမျိုးတွေကလုံးဝမလို့ရပါဘူးဟိတာမှလည်းစီကန်းတွေလည်းတတ်မှတ်ထားတယ်ဒီလုပ်ဒီယောဂီရဲ့အလုပ်လည်းမဟုတ်ဘူးယောဂီဆိုတာတရားအလုပ်ကလွဲလို့တခြားဘာမှလုပ်စရာမရှိဘူးမှန်ပါဗျာမှန်လားမှန်ပါဗျာအဲ့တော့ယောဂီတရားလာပြီဆိုရင်သတိပ္ပဏတရားကိုလက်ခံထားပါသတိပ္ပဏတရားကိုလက်ခံထားပါသတိလက်လို့မတရားပါဘူးသွားသတိလာသတိနေသတိထိုင်သတိစားသတိအယခသတိသတိတရားကိုလက်ခံထားစားလမ်းလျှောက်တဲ့အားလည်းမျိုးလုံးတွေဟိုကြည့်ဒီကြည့်သတို့ဒီလိလက်လို့လျှောက်လို့မရဘူးစွန်းစားတဲ့သတိလက်လို့စားလို့မရဘူးစွန်းတဲ့မကန်တာထွက်လို့မရဘူးအဆောင်မှနေတဲ့သတိလက်လို့နေလို့မရဘူးရေချူလဲသတိလက်လို့ချူလို့မရဘူးအစစအရာခက်သိကိုလုံးတဲ့မြလုံငယ်စင်အားလုံးမှမှပါသတိလက်လို့ဘာတစ်ခုမှလုံးလို့မရဘူးဟုတ်လားပါဗျာအဲ့ဒါမှယောဂီရဲ့လုံငယ်စင်ကိုကြိုက်မိမယ်လို့မှတ်ပါဟုတ်လားပါဗျာဒါလေးကအစစအရာကိုကိုထိမှကိုတရားလူချင်းတဲ့လူကတရားတရားကလွှဲဘာတစ်ခုမှမလုပ်နဲ့တရားလူကလာပြီးတော့စကားပြောချင်တာဟာမပြောပါနဲ့တောက်မှမှလည်းမပြောပါနဲ့ပြန်ပြီးတော့တောက်မှလည်းလွှတ်လိုက်လက်ကိုမခံနဲ့စကားပြောတယ်ဆိုတော့ပြောတဲ့လူကပြောလက်ခံတယ်လို့လက်ခံလို့ပြောပြတာလက်ခံတယ်ဟာလာပြောတယ်လာပြောတယ်မောင်းတာထုတ်ပလိုက်နော်စကားပြောတော့ရေးတာလဲခွင့်ပြုပါဘူးမိမိကိုယ်တိုင်လည်းလက်မခံပါဘူးမလာမှလည်းပြောပါနဲ့ဒါမှအတင်းထိုးပြီးတော့ပြောမယ်ဆိုရင်တော့ရုပ်တော့တိုင်မယ်ပြက်ပြက်ပေါ့အပြက်ပြောဟုတ်တယ်နော်အားနာနေတော့ခါပါပါမယ်ဟုတ်လားအားနာရင်တော့ခါပါပါမယ်ကိုကနေအတိခံပြီးတော့ပြောလိုက်တော့မောင်းထုတ်ရမှာဟလာမကောင်းတတ်ပါဘူးဆိုပြီးတော့သူပြောတဲ့စကားကိုနားထောင်မယ်ဆိုရင်သူကိတာဝင်ကိုလည်းကိတာဝင်ကိုနာတာပေါ့အနာမခံနဲ့မိမိအကျိုးတက်မိမိစူးစမ်းလာစူးစမ်းဖို့ရောက်လာတာဘေးလူကအနောက်ဆက်ပြေးလဲလက်မခံနဲ့မလားလက်မခံနဲ့အခုဦးဇင်းတို့အဲ့ဒါအများကြီးဟိတာရှိတယ်အမြဲတမ်းယောဂီတွေအမြဲတမ်းသတိပေးနေရတယ်။ဘုရားရှင်ကမှအစာကြီးတရားပေး။ဘုန်းကြီးတွေလည်းဆွတ်ခံခွင့်မပေးဘူး။သီလရှင်လည်းအပြင်ထွက်ပြီးတော့အလူခံခွင့်မပေးဘူး။ဘာတစ်ခုမှအလူခံလို့မရဘူး။ရိတ်တာကအပြည့်စုံလူလုံးလောက်အစာကြီးတရားပေး၊နေဖို့ထိုင်ဖို့၊စားဖို့တောက်ဖို့အကုန်လုံးပြည့်စုံပေးတာ။တရားထုတ်ဖို့ပဲလိုတယ်။ဟုတ်ပါဘူး။ဒါပေမဲ့လား။ဟုတ်ပါဘူး။ဒါမှမဟုတ်ဇာတ်စာမိတို့ပြောလိုက်ပါမယ်။ဒီမှာယဟန်တန်ခါရှိတယ်၊သီလရှင်တွေရှိတယ်ရန်တငါဒီလရှင်ကလူခံပုဂ္ဂိုလ်ဖြစ်တယ်။လာပြီးတော့လူခံမှာခန္ဓာမျိုးတွေရှိတတ်တယ်။အဲ့ဒါမျိုးလောကလည်းမခံပါနဲ့
အဲ့ဒီအဲ့လိုဘုန်းကြီးကပဲလူခံခံအလာတိလရှင်ကလူခံခံဟိုကအလူခံအလူငွေလေးထက်လိုက်မယ်ထက်လိုက်ပြီဆိုလို့ရှိရင်ကိုယ်ဟာအပြစ်ရှိတယ်လို့မှတ်ပါမှန်ပါဗျာအလူခံပုဂ္ဂိုလ်ရောလူတဲ့လူရောအပြစ်ရှိတယ်အဲ့ဒါဦးဇင်းရေတံကသိရင်ချက်ချင်းပြန်လွတ်ပါတယ်အလူခံတဲ့ပုဂ္ဂိုလ်လည်းပြန်လွတ်တယ်လူတဲ့အလူရှင်လည်းပြန်လွတ်တယ်မှန်လားမှန်ပါဗျာမလူပါနဲ့လူကျင်တယ်ဆိုရင်အဒီကိုတော်လေးကိုကြီးကျူးလုံးလို့ပါလူကျင်လို့ပါရုပ်သားလူနာမည်နဲ့တက်ပြီးလှူလိုက်ဘယ်ကိုတော်လေးကိုလူကျင်လို့ဘလောက်လှူပဲလူလောက်လူဘယ်ဒီလားရှင်ကိုလူကျင်လို့ပါတော့ရုပ်သားလူလက်ခံတဲ့လူခံပေးမယ်အဲ့ဒီဒီလားရှင်ကိုလည်းအဲ့ဒါလူတိုင်းဒီလူပဲပစ္စည်းတွေရအောင်ဆောက်ရပေးမယ်ပါပါဗျာအလူမခံတဲ့ဆိုတော့ကိုယ်တိုင်သွားပြီးတော့လူခံတာမျိုးလောကလက်မခံဘူးအဲ့လူပြန်လို့အောင်လဲများပြီအမြဲတမ်းယောဂီတွေအမြဲတမ်းယောဂီတွေကဘုန်းကြီးတွေလည်းပြန်လို့ရတယ်ဒီလရှင်တွေလည်းပြန်လို့ရတယ်အဲ့တော့ဒီလူလှူတဲ့ပုံကူတွေလည်းအမျိုးမျိုးတတိပေးရပါတယ်မှန်ပါပါအခုလည်းပဲအခုလည်းပဲတည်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 တရားဓမ္မပြောရင်းနဲ့ဒီလိုစီကံချက်ကလေးလည်းထည့်ပြီးတော့မှပြောပြရတာဖြစ်ပါတယ်မှန်ပါပါလှူဖို့လာတာမဟုတ်ဘူးမှန်လားဘုန်းကြီးတို့ရေးနာတဲ့ဒီအလူဝေတွေလက်ခံဖို့ဘုန်းကြီးတို့ဓမ္မတွေဖိတ်ခေါ်ပြီးတော့ဒီစကားမွေးတွေရှင်းမနေတာမဟုတ်ဘူးဒီဘုန်းကြီးကဆက်ဓမ္မပူဇာရပြီးတော့မှဟောနေတဲ့တရားမဟုတ်ဘူးကိုကျိုးလုံးဝမပါဘူးကိုကျိုးသာပါမယ်ဆိုဦးဇင်းတို့ဓမ္မတွေဝင်လာပြီးတဲ့ဝင်ကြီးဘလောက်စွန်းစီဘလောက်ကောက်ပလိုက်မှာပေါ့ကောက်ပြီးတခါထည့်လိုက်မှာပေါ့မလုပ်ဘူးသာသနာပြုတ်တက်ကိုကျိုးမဖက်မှန်ပါဗျာဘလူးမပုတ်ခတ်မပြောဘူးနော်ဘဘမပြောကိုလမ်းစင်နဲ့ကိုသွားတာကိုလမ်းစင်နဲ့ကိုသွားတာကိုလုံးလုံးစင်နဲ့ကိုလှုပ်တာဘလူးမပုတ်ခတ်ပြောတာမပါဘူးမပါပါဘူးခန္ဓာမတွေလိုက်နာဖို့ဒီအခုရေတားမှာလှူတန်းနေတာစောစောကလည်းအလူချင်းနေကတော့ဒါရှိတယ်ကိုယ်စေတနာတရားနေရနဲ့ရိတ်တာမှလူလူနိုင်တာတန်းတာတယ်အများကြီးရှိတာပဲဟိုယုံရမယ်ဆိုဘာတွေဘာတွေလူနိုင်တယ်ဆိုဇာနဲ့ကိုချပြပေးတာတာပဲမှန်ပါပါအလူဒါနကိုပိတ်ပင်တာမဟုတ်ဘူးမှန်လားမှန်ပါပါတရားနာဖို့အတွက်တရားဝင်ဖို့အတွက်ဒီလိုလူငွေပေးပြီးတော့ဝင်ရတာမျိုးတော့မလုပ်ဘူးဒီရိတ်တာကမလုပ်ဘူးတရားဓမ္မတွေအစာကျွေးတရားပေးဘာလည်းမှမကုန်နဲ့ဝင်ဟေးဒါမှာကုသမောင်းနဲ့ကိုကုဟာလာတရာတရားနဲ့ကိုလူနာတော့ဦးဇင်းတော့လက်ခံတယ်မှန်ပါဗျာလက်ခံပြရမှာပဲမှန်လားမှန်ပါဗျာဒါကြောင့်လေလူရှင်တွေလူနေကြတာပဲဟာလာညာညာပဲညာပဲဆိုရင်မနေ့ကခြေချနေရတာဟုတ်တယ်နော်မှန်ပါဗျာဒါလူလည်းပဲကိုလူတဲ့ကိုတရာတရားကိုဦးဇင်းတော့မကက်ကွက်ပါဘူးမတားလည်းမတားစီပါဘူးတရာတရားရှိလို့လူတယ်ဟောသစ္စာသိပြီးတော့လူတယ်လူဒါနဆိုလူရမှာဒါနလည်းတမတာဆိုတာဝိပဿနာဘာဝနာရဲ့အထောက်ပံ့နေပဲမှန်ပါဗျာဒီတော့ဒါနတိရသမထအထောက်ပံ့ယူပြီးတော့ဝိပဿနာဘာဝနာဆက်ကိုတက်လှမ်းရတာပဲ။တရားတရားအရေးကြီးတယ်။လူကျင်တဲ့တရားတရားသီလစောင့်ကြည့်တဲ့တရားတရားသမထလုပ်ငန်းလုပ်ကျင်တဲ့တရားတရားဒီတရားတရားတွေခိုင်မြဲမှဝိပဿနာဘာဝနာဆက်ကိုတက်လှမ်းလို့ရတယ်။စတဲ့ကလူကျင်တဲ့တရားတရားမရှိဘူး။သီလစောင့်ကြည့်တဲ့တရားတရားမရှိဘူး။ဘာသာတရားလုံးဝမပါဘူးပုံကိုယ်တရားဝိပဿနာဘာဝနာဘယ်လိုတက်မလဲ။မတက်နိုင်ပါဘူးခင်ဗျာ။ဘယ်လိုဒီနေ့မှတက်လို့မရဘူးလို့မှတ်ပါဒါကြောင့်မလို့လူတာလူပါဒီလိုညာတန်ဃာတွေရိတ်တာတွေကသီလရှင်တွေအလူခံတာမျိုးတော့မလူပါနဲ့ရုပ်မှန်သောလူဘယ်သီလရှင်ကိုဘယ်လောက်လူပါလဲဗတသိက်လူလူဦးစင်တော်လားဝါသာဖို့ပဲရှိတယ်ကန့်ကွက်ဖို့ပဲရှိဘူးဒီပုဂ္ဂိုလ်ရေးရာအတွက်ကန့်ကွက်တယ်ဘာဖြစ်တော့မှအလူခံတဲ့လူတဲ့ဒီလိုအကျင့်ပြတဲ့ပုံစံမျိုးလုံးဝလက်မခံပါဘူးတပည့်ပါရလားယောဂီအချင်းချင်းလည်းဒီလိုပဲလူခံလို့မရပါဘူးယောဂီအချင်းလည်းလူလို့မရပါဘူးလူချင်းလို့ရှိရင်ဂျုံးပါပဲတော့လူရမှာဖြစ်ပါတယ်မှန်ပါဗျာလူလည်းလူနေတယ်အလူလူရအလာလူဒါနတွေအမျိုးမျိုးရှိတယ်လူနေတယ်ယုံးပါပဲလူရတယ်ဘယ်မှမတော့လူလို့မရဘူးယုံးပါပဲမှန်လားအဲ့ဒီယုံးဝင်လာတယ်ဆိုတာဒီဋ္ဌံရောက်လာတယ်ယောဂီတော်စင်များအတွက်လိုအပ်တဲ့အကူအညီတွေကိုပေးနိုင်ဖို့အလူဒါနတွေကိုလက်ခံဖို့အစအစရယောဂီများအတွက်အထောက်ပံ့ဖြစ်ဖို့အတွက်ရုံးဖွင့်လာတာဖြစ်တယ်။မှန်ပါဗျာ။အဲကျောင်းရှိရုံးပဲပြော။ကျောင်းရှိတယောက်နေတော့ဘာမှအကူအညီမလုပ်နဲ့ရုံးတာပြော။ဟိုမိုးတယ်ပဲမိုးယူတယ်ရုံးပြော။မမီးမလာဘူးရုံးပြော။အကုန်လုံးဆက်ဆက်ရုံးပြောလိုက်ချက်ချင်းချက်ချင်းချက်ချင်းလုပ်ပြီးမှာ။မှန်နော်။မှန်ပါဗျာ။ဒါလေးယူတယ်နားလည်ပါသဘောပေါက်ပါ။အခွေရတဲ့ခွေကြီးလေးကိုရအောင်ယူဖို့မမေ့ကြပါနဲ့။အခွေကြီးဆိုတာရာတော့ရခိုင်ကလေးယူရတာ။အခွေကြီးမရှိတော့ဘူး။အာရမီကမပူတော့ဘူး။ဆိုရင်ကိုယူနေကုန်မယ်အဲ့တော့ရာတို့ရခဲ့ကလေးမိုးရုံရေခမ်းမှာလာတာတော့ဘိုင်းငယ်မှာအချိန်ကိုတတ်မှုရှိအောင်အသုံးချပါဟာလား
ကဲတော့ဆိုရင်တော်တော်ပြည့်စုံသွားပါပြီเนาะအဲ့တော့စကမ်းမွဲဖွင့်မွဲဩဝါဒဒီမှာပဲဒီကိုချုပ်ပါတယ zaya biadi marana khyi yuzana akwa ibawa thakha thakha hala miya mola yi tokarya ti zati zaya biadi marana khyi yuzana akwa ibawa thakha thakha la miya mola la miso kamya di yadi leza kala talya ma phiti pyaya khana nge mya zwa ala ye le take bin la thin za sibawin swe lan sin maung dwe amai pho mong nue amai pho mamau ta pe pe anaitha nya song khak khe awisa daya song khak khe awisa daya mamau ta pe pe anaitha nya khong ta me me khin ta nya nya pyo ba mi chan ញញាឈីឡាតាយូឆ្លៃងងអ៊ីមេតូតដោវិញតឈុំឈុំតមឈុំលៀនតនេថ្វេពីពេស៊ីយ៉ាងម៉ាឡាមមីញី Dwin dwin set down